Namo Dhanda Bhagavado Arahado Namo Dhanda Bhagavado Arahado Namo Dhanda Bhagavado Arahado Namo Dhanda ဒီနေ့ညဝနဘဘညဝနလ5မျိုးတွေကဒီနေ့နှစ်ခုမြောက်ဖြစ်တဲ့ပြမာဒနိဗ္ဗာန်ပေါ့နော်တောင်ပြတော့ဒီနေ့ဘာသာစကားလို့ပြမာဒကတော့ဒီနေ့ပြောစရာအရာကြည်တယ်ပေါ့နော်ကြည်တယ်ဆိုတော့ကျွန်တော်တို့ဒီဝတ္ထုလေးတွေနဲ့ကတ်သွားတယ်ဆိုတော့ပို့ပြီးတော့သဘောပေါက်တာပေါ့နော်ပြမာဒပြမာဒကသူကဘဝမှာလောဘနဲ့ဆိုင်ရင်လောဘတွေကလောဘအာဟံကြီးလွန်းလွန်းလို့ကျွန်တော်ဒီပစ္စဒလုတ်တာထက်ဒီပြာပါဒပေါ့နော်ပြာပါဒအာကြီးလွန်းလို့ပစ္စဒလုတ်ကပြပြီးအများတာပေါ့နော်ဒါဆိုကျွန်တော်တွေကဒီပြာပါဒကိုသွားတဲ့အခါမှာဒီနေ့ကတော့ကျွန်တော်တွေကဒီစာတိုင်းသွားလိုက်တာပေါ့နော်ဒါနဲ့ပြန်ကြမှာကျွန်တော်ဒီဝတ္ထုလေးတွေနည်းနည်းလေးကတ်ပြီးတော့သွားမယ်ဆိုရင်ပို့ပြီးတော့နားလဲလွယ်တာပေါ့နော်ဒါဆိုကျွန်တော်ဒီနေ့အဲဒုတိယဖြစ်တဲ့တဘာဒကံပေါ်ကြစုပေါ့ကိနေစာမနာဘေကဝေဘေကုတံမေတုဓမ္မနုပတိဝိဟရတိပစ္ဆာတုညေဝရဏေတုဘေကဝေယံလောကိနေစာအပြေတုလည်းဣဒ္ဓဣဒ္ဓနာတော၌ဘေကုယဟံဒီပစ္ဆာတု၅ပါးကုန်သောညေဝရဏေတုပပင်ဖုံးလွှမ်းတတ်သောကြောင့်ညေဝရဏမီကုန်သောဓမ္မေတုသင်္ခါရခန္ဓာတရားတို့၌ဓမ္မနုပတိနိဗ္ဗာန်တည်းဟူသောသင်္ခါရခန္ဓာတရားကိုအန္တလဲလဲရှုသည်ဖြစ်၍ဝိအရတိနေသည်အဲ့တော့ကျွန်တော်ဒီဓမ္မနုပတနာအပိုင်းမှာကျွန်တော်တို့ရ၅ပိုင်းပြောခဲ့တာနိဗ္ဗာန်အပိုင်းမှာကျွန်တော်တို့ကအဲ့တော့အခုဒီနိဗ္ဗာန်အပိုင်းမှာနိဗ္ဗာန်တရားတွေကိုဘယ်လိုရှုပြီးတော့နေရမလဲလို့မေးလိုက်တဲ့အခါဣဒံဘေကဝေဘေကုဘေကဝေယဟံတို့ဣဒံဣဒံလာဒောနဘေကုယံတိနန္ဒံဝအိဇ္ဇတံပြပါတံအထိမိအိဇ္ဇတံပြမာတော်တိပါဇန္တံတိအာနန္ဒံဝအိဇ္ဇတံပြပါတံနတိမိအိဇ္ဇတံပြမာတော်တိပါဇန္တတိတထာသာအနုပန္နတပြပါတံဥပ္ပါဒောဟောတိတင်္ဆာပါဇန္တတိယထာသာဥပ္ပန္နတပြပါတတဘာနဟောတိတင်္ဆာပါဇန္တယထာသာပဟိနတဗျာမဏတအာယတေနုပါဒဟောတိတင်္ဆာပါဇာဏနိစုလေသူလည်းပဲ၅ချက်သွားတာနော်ဆိုတော့ဒါကတော့ကျွန်တော်ဒီမနိယကာမိစန္ဒမှာ၅မျိုးသိချင်း၅မျိုးနဲ့ပါလဲဆိုသိရမယ်ဆိုတော့ဒီကာမိစန္ဒမှာသိချင်း၅မျိုးနဲ့သိရတယ်လို့ပဲကျွန်တော်ဒီဗျာမာဏမှာလည်းပဲသိချင်း၅မျိုးနဲ့သိအောင်ကြိုးစားအထောက်အပံ့နော်အခုပဲဆင်းအောင်အနေနဲ့ချက်သွားကြည့်အောင်အစ္စန္ဒံမိမိတန်တန်တန်တော်ဝါမပြတ်သဖြင့်ထေရှားရှိသည့်မူလေးဖြစ်သောပြပါဒံပြပါဒံဒေါသကိုမင်္ဂ ాయి အစ္စန္ဒံအတွင်းတန်တန်၌ပြပါတော်ဒေါသသည်အတ္တိရှိဣတိသောပါဇန္တံတိတိအစ္စတံအစ္စတံနဲ့မိမိတန်တန်နဲ့အတ္တန္တော်ဝါမပြတ်ဖြစ်ခြင်းမပြတ်မဖြစ်ခြင်းပယ်ခြင်းကြောင့်ထင်ရှားမရှိသည်မူလျှင်ဖြစ်သောပြပါဒံဒေါသကိုမင်္ဂ ాయి အစ္စဒံပြင်တန်တန်၌ပြပါတော်ဒေါသသည်နတိမရှိဣတိသောပဇာနာတိတိယထာသာယထာသာအခြင်းရှင်းရှင်းသောဒေါသပဋိကအာယု၌မတင်သောနှလုံးလွင်ခြင်းကြောင့်လည်းအနုပန္နတာဥပ္ပဒုမရောက်သေးသောပြာပါဒတဒေါသ၏ဥပ္ပါဒောဖြစ်ဥပ္ပတ်ခြင်းသည်ဟောဒီဖြင့်တင်စကိုရှင်းရှင်းသောဒေါသပရိကအာယုဏမတင်သောသလိုတွင်ခြင်းတည်ဟူသောအကြောင်းကိုလည်းပဲ
ပါသနာတိတိယထာစာအကျင့်မေတ္တာစိတ္တဝိမုတ်တိတင့်တယ်သောနှလုံးသွင်းခြင်းကြောင့်လေဥပ္ပန္နတဖြစ်သောယမတ္တဒေါသကိုမဟာနံတရင်ကဝိကမ္မနာအဖြစ်ပယ်ခြင်းသည့်ဩတိဖြစ်တင်စတုမေတ္တာစိတ္တဝိမုတ်တိအသည့်နှလုံးသွင်းခြင်းဟုသောအကြောင်းကိုလည်းပါသနာတိတိယထာစာအကျင့်တရင်ကဝိကမ္မနာအဖြစ်လေပိဏ္ဏတာပယပြီးသောဗျာမဏ္ဍတာဒေါသဤအယတေအနောက်ခန္ဓာအနုပါတော့အနာဂါမိမတ်ဖြစ်မဖြစ်ခြင်းသည်ဟောဒီဖြစ်တင်းစားပြောတဏ္ဍအစ်စ်မဖြစ်ကြောင်းကိုလည်းပါဇာနာတိတိတာကောစလို့အနတ္တံပြောလိုက်တာပေါ့အဲ့လိုစလို့တွေကအဓိကကဒီဗျာပါဒရဲ့သဘောတရားကဒေါသပါပဲနော်ဗျာမဏ္ဍဆိုတာကဒေါသအဲ့လိုစလို့ဒီမှာကျွန်တော်ဒီဝစီဒုစရိုက်ထဲမှာပါမနောဒုစရိုက်သုံးပါးလဲမှာသူလည်းပါလာပေါ့နော်အဘိဇ္ဇာရဲ့ဗျာမာဒရဲ့အိသတိတိတို့ကျတော့ဒီဗျာမာဒကျတော့သူကနံပါတ်1ဒီမနောစိတ်ထဲမှာယဉ်ကျေးပြမာတာပေါ့နော်ဒီတစ်ပါးလေးကိုကိုယ်နဲ့သဟဇာတမဖြစ်တဲ့ပုဂ္ဂိုလ်ကြီးကိုယ်နဲ့မတည့်တဲ့ပုဂ္ဂိုလ်ကြီးဘာလဲသူကသိချင်းပျက်စီးစစ်ကြင်တာဗျာမာဒဒါပေမဲ့စိတ်ထဲမှာဖြစ်နေရုံနဲ့ကသူကဒီမနောဒုစရိုက်ဒုစရိုက်ဖြစ်နေပါပြီပေါ့နော်ဒုစရိုက်ဖြစ်သွားပါလာကြတာကဥဒ္ဒရိယနာကိုတည်ထားတယ်။ဗျာပါဒရဲ့သဘောတရားပြီးရင်ဗျာပါဒဖြစ်ခြင်းကြောင့်ရလာမျိုးဘက်ကဆိုးကျိုးတွေကဘလောက်တော့ပြင်းထန်တယ်ဆိုဥဒ္ဒရိယဒီမနက်ဖြန်ဆိုတော့ဥဒ္ဒရိယနေနေပုံနေနေပြောတာပေါ့။ဒီနေ့ကတော့ဥဒ္ဒရိယစာနေနေပြောလိုက်မယ်။စာနေနေပြောရင်လည်းအချိန်ရတယ်ဆိုရင်တော့နော်နည်းနည်းလေးတော့အရေးမြတ်နေနေပြောတာပေါ့နော်။ဒါဆိုရင်ဟုတ်ပြီ။ဒါဆိုဥဒ္ဒရိယဒီဗျာပါဒကိုဘယ်လိုဥဒ္ဒရိယရှုမှတ်ရမှာလဲ။အဲ့တော့နံပါတ်1ကတန်တံဝအစ္ဆလံဗျာပါဏအတ္တိမိအစ္ဆလံဗျာပါဏောတိပါဇဏတိမိမိရဲ့တန်တံမှာဒေါသရှိတာမိမိတန်တံမှာရှိနေတဲ့ဒေါသကိုဒေါသရှိမှန်သိနေရတယ်ဒါတစ်ချက်ကျွန်တော်ဒီစိတ်တဏှုပတနာမှာဆိုရင်ဒေါသတောတဝစိတ်တံတဒေါသစိတ်တံဒီပါဇဏတိမိမိရဲ့တန်တံမှာဒေါသစိတ်ဖြစ်တယ်ဆိုရင်ဖြစ်မှန်သိနေရမှာသူကဒေါသစိတ်ဖြစ်တယ်ဆိုရင်ဖြစ်မှန်သိခိုင်းတယ်နော်ဒီမှာကျတော့ဥစ္စရိယတန်တံဝအစ္ဆတံဗျာပါဒံအတ္တိမေအစ္ဆတံဗျာမာတောတိမိမိရဲ့ပဇန္နတိမိမိရဲ့တန်တံမှာဒေါသသမောဗျာပါဒဗျာပါဒရဲ့တည်းဟောဒေါသကိုအဲ့လိုပဲလွှင့်နေခြင်းဒေါသပြောကြပါဆိုနော်ဒေါသမိမိတန်တံမှာဒေါသရှိနေတယ်ဆိုရင်ဒေါသရှိနေမှကိုယ်ကသိအောင်ကြိုးစားအထုတ်နေရတာပြောတာနော်နောက်ဒုတိယတစ်ချက်ကဘာကိုသိရမှာလဲအတန်တံဝအစ္ဆတံဗျာပါဒံနတိမေအစ္ဆတံဗျာပါဒောတိပါဇဏတိမိမိရဲ့တဏ္ဍာမှာဒီဒေါသမရှိဘူးဆိုရင်ဒေါသမရှိမှန်သိအောင်ကြိုးစားအထောက်အကူသိနေရမယ်ပေါ့သိနေရဆိုတာကသိအောင်ကြိုးစားအထောက်အကူသတိထားပြီးတော့သိအောင်ကြိုးစားအထောက်အကူနောက်နံပါတ်3ကြတော့ယထာစအနုပန္နတဗျာပါဒတာဥပ္ပါဒောဟောတိနိစ္စပါဇဏတိအရင်ကတော့မိမိတဏ္ဍာမှာဒေါသကမဖြစ်သေးဘူးဒေါသကဖြစ်မနေသေးဘူးဒါပေမဲ့ဒေါသဖြစ်စရာအာယုံကြုံလိုက်တယ်ဒေါသဖြစ်စရာအာယုံကြုံလိုက်တယ်အဲ့ဒီအာယုံကြုံလိုက်တဲ့တပြန်မိမိတဏ္ဍာမှာဒေါသဖြစ်လာပြီဆိုရင်ဖြစ်မှန်းသိရတယ်ဒါပြောတာနော်မိမိတဏ္ဍာမှာနံပါတ်3ကျတော့အရင်ကမိမိတဏ္ဍာမှာဒေါသဖြစ်မနေသေးဘူးဒါပေမဲ့ဒေါသဖြစ်စရာအာယုံကြုံလာပြီဒေါသဖြစ်စရာအာယုံကြုံလာတဲ့အခါမှာမိမိတဏ္ဍာမှာဒေါသဖြစ်လာပြီဆိုရင်ဖြစ်မှန်းသိအောင်調査ပြီးရမယ်ဆိုရင်နေရမယ်အခါတည်းကျွန်တော်တို့ကဒေါသဖြစ်စရာအယုံကြုံလိုက်တယ်ဒေါသဖြစ်တယ်ဒေါသဖြစ်မှန်းမသိလိုက်တဲ့အခါမှာပါလဲဆိုရင်စိတ်ထဲမှာဒေါသဖြစ်သွားပြီဖြစ်သွားတဲ့အခါမှာတော့ကအဲ့ဒါကိုသတိမထားမိတဲ့အခါမှာဗဇက်ကပါပဲလဲဆိုရင်ဒေါသအလျောက်ကြံ့တဲ့စကားတွေရိုင်းစက်တဲ့စကားတွေပြောထွက်သွားတာရှိတယ်အဲ့တော့ဒီနံပါတ်3မှာကမိမိတဏ္ဍာမှာဒေါသဖြစ်စရာအယုံကြုံလာတယ်ဒေါသဖြစ်လိုက်တယ်ဖြစ်ဖြစ်ချင်းဒေါသဒေါသမိတဏ္ဍာမှာဒေါသဖြစ်လိုက်တယ်ဖြစ်ဖြစ်ချင်းပဲငါတဏ္ဍာမှာဒေါသဖြစ်သွားပြီဒေါသဖြစ်နေပြီလို့သိပြီဆိုရင်အဲ့ဒီဘုရားတန်ထိန်လာဘာလဲဆိုရင်ဒေါသတော့အစွမ်းကတတိဒေါသဖြစ်စရာအယုံကြုံလိုက်တယ်တတိမရှိလိုက်လို့သို့မဟုတ်တတိလွတ်သွားလို့ဒေါသလောဖြစ်လိုက်တယ်ဖြစ်ဖြစ်ချင်းမှာဖြစ်မှန်းသူတန်သိတယ်ဒီရင်သူတက်ပြီးတော့ထိုင်လိုက်တဲ့အခါမှာဗဇက်ကတော့ဘာလဲဆိုရင်မကျင့်တဲ့စကားတွေကြံ့တဲ့စကားတွေနောက်တစ်ခါသာမခံချင်အောင်ပြောကျင်တဲ့စကားတွေဖတ်မှလာတော့သူကထိုင်လိုက်တာလေထိုင်လိုက်
နဲ့တဲ့တို့နော်နောက်တစ်ခုကယထာဇဥပ္ပန္နတဗျာပန္နတဗာနဟောနိတေသအပ္ပစံနံပါတ်4ပေါ့ယထာဇဥပ္ပန္နတဗျာပန္နတဗာနဟောနိတေသအပ္ပစံမိမိတဏ္ဍမှာဒွန္ဒဖြစ်လိုက်ဆန္ဒကဘောဓပစ္စယအယုံကျွန်းလို့ဒွန္ဒဖြစ်အဲ့ဒီဒွန္ဒပစ္စယအယုံကျွန်းလို့ဖြစ်လာတဲ့ဘောဓ4ကိုကိုကရှားနှလုံးသွင်းလိုက်လို့ပေါ့ဆိုလိုကြပါစို့ကျွန်တော်တို့ရဒီစမ်းစစ်လိုက်တာပေါ့ဘယ်လိုစမ်းစစ်တာလဲငါကမကြောင့်ဒွန္ဒဖြစ်ရတာဒါလေးတို့ဒီအယုံလေးကြောင်းလိုက်ကြတယ်ငါဒွန္ဒဖြစ်စရာရှိပါမလားလို့ဘယ်လဲဆိုရင်ကိုကကိုဘယ်လဲဆိုပြန်ပြီးရောစမ်းစစ်တဲ့အခါမှာဆိုသူကဒွန္ဒကအန္တရာယ်ငြိမ်းသွားတယ်ဆိုတော့ကစိတ်မဆိုးတော့ဘူးပေါ့ဒါပြောလဲစိတ်မဆိုးတော့အဲ့လိုစိတ်မဆိုးတဲ့အခါမှာလည်းပဲစိတ်မဆိုးတော့ဘူးဆိုတာကိုကဘယ်လဲဆိုကိုအဲ့ဒါကိုကသိရနောက်တစ်ခုကယထာဇပိယိန္ဒတဗျာမဏ္ဍတအာယိနေနုဘောဟောတိတေသပါစယထာဇပိယိန္ဒတဗျာမဏ္ဍတအာယတေအနုဘောဟောတိတေသပါစတိအဲ့တော့မိမိတဏ္ဍမှာဒီဖြစ်ပေါ်လာတဲ့ဒေါသဖြစ်ပေါ်လာတဲ့ဒေါသကိုဒီလိုနေရာဒေါသကိုပယ်တဲ့ကနှစ်ခုရှိတယ်တဏှာနဲ့ပယ်တာရှိတယ်ဝိသမဏနဲ့ပယ်တယ်တဏှာဆိုတာကကိုကကုသိုလ်တစ်ခုလုပ်နေရင်တည်းပဲလဲဆိုရင်ဆိုကြပါစို့ပဋ္ဌာန်းယွတ်နေမယ်ပဋ္ဌာန်းယွတ်နေတဲ့အခါမှာဆိုစိတ်ကပဋ္ဌာန်းထဲမှာပဲစိတ်ကရှိနေတဲ့အတွက်ကြောင့်မလဲဆိုဒေါသဖြစ်เสียအာယုန်နဲ့မကြုံမှုတွေအဲ့ကြောင့်မဒေါသဖြစ်မနေဒါဆိုရင်သူကခိတ္တခဏပယ်ထားတာဒါဆိုတဏှာပယ်လို့သုံးတာဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကတရားဓမ္မတွေရှုမှတ်အထောက်ခြင်းကြောင့်အဲ့ဒါလည်းအနာဂမ်ဖြစ်တာပေါ့အနာဂမ်နာဂမိမတ်ကိုရတယ်။အဲ့ဒါဒါဆိုသူကအနာဂမိမတ်ရတဲ့အတွက်ကြောင့်အနာဂမိမတ်နဲ့ဒီဒေါသကိုပယ်တာလည်းရှိတာပေါ့။အဲ့တော့ပယ်တဲ့အခါမှာဒီရိုးရိုးကုသိုလ်ကောင်းမှုလုပ်နေလို့စိတ်ကကုသိုလ်ကောင်းမှုထဲမှာအာရုံရှိနေတဲ့ကြောင့်ဒေါသမဖြစ်တာဆိုရင်ဒေါသကိုခဏလေးပယ်ထားတာနော်။ကျန်တဲ့ဒေါသမျက်စိကအဲ့ဒီကုသိုလ်ကောင်းမှုမလုပ်တတ်မဲ့တခြားစိတ်မှာဆိုဒေါသကဖြစ်ခြင်းဖြစ်ပါပဲ။နောက်မိမိရထားတဲ့ဒီအနာဂမိမတ်နဲ့ဒေါသကိုပယ်လိုက်လို့ဆိုရင်သူကြတော့အာရတဲ့လို့ပါတော့ဟိုဒီနောက်နေ့ချင်းမှာဒေါသဖြစ်စရာအကြောင်းမရှိတော့ဒေါသကိုပါလဲဆိုရင်ဒီအရဟတအနာဂတ်ကသူကပယ်လိုက်တယ်အဲ့လောက်ကိုပဲနံပါတ်5ကယထာဇပိဏ္ဍတဗျာပန္ဒတအာရတေအနုပါတော်ဟိုဒီတင်စာပါတယ်တော့တော့ဒါဆိုဦးဇင်းတို့တွေကကျန်တော့တော့သိမှမရှိပါဘူးနံပါတ်1ကပြောင်းပြောင်းပဲဆိုရင်မိမိတန်တမှာအိဇတ်ဓမ္မိတန်တနတန်တံဝါမပြတ်သဖြင့်ထင်ရှားရှိတယ်မူလေးဖြစ်တော့ဗျာပန္ဒဒေါသကိုမေငါဤအိဇ္ဇဏအတွင်းတန်တနဗျာမဏောဒေါသတိအတ္တိရှိဣတိတောပသနာတိတိမိမိတန်တမှာဒေါသငါငါတန်တမှာဒေါသတွေရှိနေတယ်ရှင်မသိနေရမယ်အဲ့ဒါဆိုရင်ကိုယ်တန်တမှာဒေါသရှိနေတယ်ဆိုရင်ဒေါသရှိနေတဲ့ဒေါသလေးကိုဗာလဲဆိုရင်ကိုယ်ကအပြန်ဖန့်မလောက်အောင်နော်စိတ်ထဲမှာလည်းပေါ်မလောက်အောင်အစက်ကလည်းပဲပြောမထွက်လောက်အောင်ပြီးရင်ဒေါသအလျောက်ခန္ဓာကိုယ်နဲ့မလွန်မကျွမိအောင်မလဲဆိုထိနေတဲ့ဆိုတာရှိလာလိမ့်မယ်သိထားမယ်ဆိုရင်လေနောက်နံပါတ်2ကအစ္စတံမိမိတန်တန်၌အတန်တံမပြတ်မဖြစ်ခြင်းပဲခြင်းကြောင့်ထင်ရှားမရှိတည်မူလေးဖြစ်တော်တော့ဗျာပါဏံဒေါသကိုမေငါအစ္စတံအတွက်တန်တန်နဲ့ဗျာပါဏံဒေါသလေးလက်တင်မရှိဣတိသဘာဇ္ဇတိတိဒေါသမရှိတဲ့အခါမှာသူကနှမျိုးရှိမယ်အာကိုကအာယံတစ်ခုမှဆင်းရောက်နေလို့သုံးဟောကုသကံတစ်ခုလုပ်နေလို့လည်းပဲကိုကလည်းဆိုရင်ဒေါသမဖြစ်တာဖြစ်ရင်ဖြစ်လေသောမဟုကဒေါသကိုပဲလဲဆိုရင်ထိန်းထားလို့လည်းဒေါသမဖြစ်တာဖြစ်ရင်ဖြစ်လေ။သောမမရှိဘူးဆိုတာကမတ်နဲ့အနာဂမိမတ်နဲ့ပဲထားလို့လည်းပဲဒေါသမရှိတာဖြစ်ရင်ဖြစ်လေ။ဘယ်လိုပဲမရှိမရှိမိမိတဏ္ဍာမှာဒေါသမရှိဘူးဆိုရင်ဒေါသမရှိမယ့်ကိုယ်ကသိအောင်ကြိုးစားထုတ်တာ။နံပါတ်3ကျတော့ယထာဇာအကျဉ်ရှင်းရှင်းသောဒေါသပဋိကအာယုန်မတည်သောနှလုံးသွင်းခြင်းကြောင့်လေ။အဲ့တော့ဒေါသဖြစ်စရာအာယုံကြောင့်လိုက်တယ်ဒေါသဖြစ်စရာအာယုံအဲ့ဒါကိုပဲဒေါသပရိကအာယုံလို့သုံးတာဒေါသဖြစ်စရာအာယုံကြောင့်လာတယ်ဒေါသဖြစ်စရာအာယုံကြောင့်လာတဲ့အပေါ်မှာကိုကယောနိသောမနတိကာရအာကောင်းရင်တော့ဒေါသမဖြစ်ဘူးယောနိသောမနတိကာရဆိုတာကအသိအသိနှလုံးသွင်းတဲ့ခြင်းသူဒေါသဖြစ်စရာသူကငါ့ကိုဒေါသဖြစ်အောင်လာပြောတိုင်းဒေါသဖြစ်တဲ့အမူအရာဖြစ်အောင်လာလုပ်တိုင်းငါကဒေါသဖြစ်နေငါပဲရှုံးမှာမထုပါလေငါကပါကနှစ်ခါရှုံးမှာဒေါသနဲ့ဖြစ်တယ်ပြီးရင်ငါရဲ့စင်ကြင်နေနဲ့ငါရဲ့ဗလဲစက်ရှင်နဲ့စိတ်ထိတ်ကလည်းဒေါသကြောင့်ညံ့တော့သွားပြီဆိုရင်ငါကပါကနှစ်ခါရှုံးမှာဘာလို့ငါဒေါသဖြစ်မှာလဲအဲ့လိုပဲလဲဆိုရင်အဲ့လိုတွေ့နေဆိုရင်ကျောင်းတော်မနေ့ကလည်းပေါ့အဲ့လိုဘယ်နဲ့သူကဟိုဘက်ကဒေါသဖြစ်စရာအယုံကြုံလာတယ်နော်ပုံမှန်ကအဲ့လိုနှလုံးမသွင်းဆိုရင်ကိုကတက်ပြီးရောစိတ်ဆိုးတာပေါ့နော်ဟိုဇကကိုကဘာလဲဆိုဟိုဘက်ကတူပြောက်ကစကား
မမထဏပြမစင်ကိုလည်းဘာကြောင့်ငါ့ကိုမထဏပြောရလဲဆိုပြီးတော့ပြန်ပြောလာဒါကိုမလဲအဲ့ဒါကိုပဲမတင်သောနှလုံးသွင်းခြင်းကြောင့်လည်းအနုပန္နတပုပ္ပတ္တမရောက်သေးသောဆိုတာကမလဲဆိုရင်နိဒတယ်မှာဒေါသမဖြစ်သေးဘူးဒါပြောလာနော်ဂျာမနန္ဒဒေါသယဥပ္ပါဒောဥပ္ပတ္တိချင်းဆိုတာကအရင်တော့ကမိမိတဏ္ဍာမှာဒေါသမဖြစ်သေးဘူးဒါပေမဲ့အခုတော့ဟောပုဂ္ဂိုလ်ရဲ့ပြုအမှုကြောင့်ကဒေါသဖြစ်လာပြီဆိုရင်တဲ့ဒေါသဖြစ်မှန်းကိုလည်းပြောသူကသိရဘာကြောင့်ဖြစ်ရတာကိုယ်ဘကနှလုံးသွင်းအားနဲ့လို့ဒေါသဖြစ်ရတယ်နှလုံးသွင်းအားကောင်းရင်ဒေါသဖြစ်စရာအကြောင်းမရှိဘူးဆိုတာကိုသိရနောက်နံပါတ်4ယထာစာအကျဉ်မေတ္တာစေတောဝိမု ക്തി သင့်မြင့်သောနှလုံးသွင်းခြင်းကြောင့်လေမေတ္တာစေတောဝိမု ക്തി သင့်တင့်သောနှလုံးသွင်းခြင်းကြောင့်ဥပ္ပန္နတာဖြစ်သောပြမန္တန်သာဒေါသကိုမဟာနံတရင်ကဝိသမနာအဖြစ်ပေခြင်းသည်ဟောတိပိတင်္ဇထိုမေတ္တာစေတောဝိမု ക്തി အသည့်နှလုံးသွင်းခြင်းဟူသောအကြောင်းကိုလည်းပဲပဇန္နာတိသည်အဲ့တော့သူတို့ကဒေါသဖြစ်စရာအယုံကြောင့်လာလိုက်တယ်ဒေါသဖြစ်လိုက်ပြီဖြစ်တဲ့အခါမှာ तू ကဆန်းစစ်တယ်ဘာကြောင့်မှဒေါသဖြစ်ရတာဟုတ်ပြီနော်အဲ့ဒါဒေါသဖြစ်ရတာအဲ့တော့ဒေါသဖြစ်မဲ့အစားပါလဲဆိုရင် तू ကမေတ္တာအားကောင်းရင်လည်းပဲ तू ကဒေါသဖြစ်စရာအယုံကြောင့်လာတဲ့ဒေါသမဖြစ်ဘူးနောက်တစ်ခုကစေတောဝိမု ക്തി နော်ဒေါသဖြစ်မဲ့စိတ်ကနေပြီးတော့ပါလဲဆိုရင်ငြင်းဒေါသဖြစ်စေတဲ့စိတ်ပါစိတ်ကလည်းလွတ်မယ်ဆိုရင်လည်းပဲလွတ်ကြောက်မယ်ဆိုရင်လည်းပဲဆိုတော့ကတော့ဒီဟန္တာအနာကံပြောတာပေါ့ဆရာမလို့ဆိုတာစိတ်ကလည်းဘယ်လဲဒေါဒီအာဟုတုဖြစ်မဲ့စိတ်တင်ကပြုံးနေရမယ်လွတ်မြောက်နေတာအဲ့လိုဆိုရင်လည်းပဲတဲ့သူကဒေါသမဖြစ်ဘူးပေါ့လေပြန်တော့ပြန်တော့သူတို့ဒီဥစ္စာကမ္မထာရှိမှတ်နေတဲ့ပုံကိုယ်တွေကြတော့ဒေါသဖြစ်စေအယုံကြောင်းလာလဲသူမဒေါသဖြစ်စေလူတယောက်ကကိုယ့်ကိုလာပြီးတော့စိတ်ဆိုးပြီးတော့တော်နဲ့မောနဲ့ကိုလာပြောတယ်ဆိုရင်ကိုကအဲ့ဒီပုံကိုပဲလဲဆိုရင်နှလုံးသွင်းတယ်။ဟောသူလို့ငါလို့အမျိုးသားလို့အမျိုးသားသူနှလုံးမသွင်းတော့သူနှလုံးသွင်းလာကဒီပုံကိုပဲလဲဆိုရင်ရုပ်တရားနဲ့မြန်နေတဲ့ပုံပဲရှိတာ။သို့မဟုတ်ဦးဇနောတွေကအတုမကံထမ်းပွားတဲ့ပုံကိုဆိုရင်ဒါကအပုပ်ကောင်တိုးလို့ပဲနော်။အာယုစုတ်ကိုပြောကြပါဆိုနော်။ခန္ဓာကိုယ်တစ်ခုပဲပြောကြပါစို့အဲ့တော့ဒီပုဂ္ဂိုလ်ကြီးကဘာလဲဆိုရင်စမ်းစစ်နေတဲ့အခါဦးဇင်းရဲ့အပေါ်ကလူတို့ပြောကြပါစို့သူရဲ့အပေါ်ကအရေးတွေကိုဦးဇင်းကခွာချနေတယ်ဆိုရင်ဘာပဲကျင်နားလေကျင်အဲ့ဒီအနားလေတစ်ခါထပ်ခွာလိုက်နောက်ကဦးဇင်းလည်းဘာလဲဆိုရင်အယိုးနဲ့အကျိုးတွေကျင်တယ်ဟုတ်ပြီနော်ပြီးရင်အဲ့ဒီဦးဇင်းတို့ရဲ့ဘာလဲဆိုရင်အယိုး joint set တွေဖြုတ်ချလိုက်အယိုးတွေအလုံးအောက်ကိုပုံသွားလိမ့်မယ်ပြီးရင်အဲ့ဒီအယိုးတွေပါလဲဆိုနှစ်ပေါင်းလပေါင်းများနှစ်ပေါင်းများကြာကြာနေတဲ့တော့အယိုးတွေကဆွေးပြီးရပြီးရင်အလုံးကပါလဲအမှုဖြစ်သွားတဲ့အခါအဲ့ဒါအဲ့ဒီစိုက်ကြည့်မယ်အဲ့ဒီပါလဲစင်ကြည့်မယ်ဆိုရင်အစတော့ငါဒေါသဖြစ်တဲ့ပုဂ္ဂိုလ်ကဘယ်မှာလဲနော်ဒီမှာအမှုနေလဲရှိတော့လားငါကဘာကိုသွားပြီးဒေါသဖြစ်နေရဒီမှာအမှုပဲရှိတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ပြီးရင်ပါလဲဆိုရင်ဒီကွာကိုလည်းပြန်ပြီးရစင်ကြည့်လိုက်ငါဆိုတာကောဘယ်မှာလဲဦးဇနောတွေကဒီယုတ်တရားနန္တရားပဲယုတ်တရားနန္တရားကိုဒီယုတ်တရားကြီးကိုတခါဦးဇင်းတို့ကအပေါ်ကအရေးပါလေးကိုတခါဦးဇင်းတို့ခွာချလိုက်အရေးထူးနဲ့အသားလေးကျန်နောက်တစ်ခါဦးဇင်းတို့တွေအဲ့ဒီအရေးထူးကိုတခါထပ်ခွာချလိုက်အသားလေးကျန်နောက်တစ်ခါဦးဇင်းတို့တွေအဲ့ဒီအသားလေးကတခါထပ်ပြီးရောခွာချလိုက်အယုစုတစ်ခုကျန်ခဲ့အဲ့တော့ဟိုဟောင်းလေးဦးဇင်းတို့ရပါလဲဆိုရင်အယုစုနဲ့ကျန်တယ်ဆိုရင်သူလည်းပဲအယုစုကိုလည်းပဲအယုစုအယုစုအချင်းချင်းပြန်လုံးလည်းမြောင်းကြည့်ပါနော်အယုစုချင်းချင်းပါလဲဆိုရင်အယုစုအချင်းချင်းဘာမလဲစင်ဒေါနံမောင်းနေပြောနေကြတာဆိုနေကြတာစဉ်မြောင်ကြည့်လိုက်ပါနော်အသားလည်းဖယ်ထားလိုက်အယုစုချင်းချင်းနော်ကံတွန်ကားကိုကြည့်တယ်လို့ပါပဲနော်ဒီမှာဘာလဲစင်ဘေးကဟာသားဖြစ်နေသူလည်းပဲအယုစုကိုလည်းအယုစုဟုတ်ပြီအယုစုချင်းချင်းသူတို့တွေကဒီဒေါသလေးဖြစ်တဲ့ပုတ်ကတ်တွေကိုအာကျုပ်ထုပါလေရှင်းစရနည်းနည်းလေးထပ်ပြီးရရှိလိုက်ပါဘယ်လိုရှိမလဲအဲ့ဒီအယုစုမှာမင်းတို့ဒီရှင်းနေတဲ့ဒီ transcend တွေဖြုတ်ချတယ်အယုတွေအားလုံးပုံသွားပြီဟောပုံမှန်လေးပဲအယုဘုံဒီမှာနဲ့အယုဘုံအယုဘုံချင်းချင်းညစ်တင်နေကြတာပါချုပ်လို့လေနည်းနည်းလေးရှင်းဆက်ပြီးရွှေ့လိုက်ပါဦးနော်နှစ်ပေါင်းများစွာကြာလာတဲ့အယုတွေကလည်းအလုံးဆွေးပြီးအမှုန့်ဖြစ်ကုန်နော်ပုံမှန်လေးအမှုန့်ဒီကနေ့အမှုန့်ပုံမှန်ကြီးကျသွားပြီလေအဲ့တော့ဒီအမှုန့်ချင်းသွားပြီးရပါလဲဆိုတော့ညစ်တင်တဲ့ဇကားတွေဒေါသဖြစ်နေတာပါချုပ်လို့လေအဲ့လိုဒီစနားလေးသွားပြီနော်ဒီတော့ဒါကိုပါလဲဆိုအယုတွေကဒီမှာဒီအဓိကတော့ဒီဒေါသကသူကယမဒါကလည်းမေတ္တာနဲ့မေတ္တာအားကောင်းရင်ဒေါသကပျောက်ပါနော်။ညသောပြန်သွားပြန်တော့ဒီသူတို့ဒီ
ဘာဒီဘာကမှတောင်းပိုင်းလည်းပဲနောက်ဆုံးအဆုံးတော့ပြောကြတဲ့အယူဆလည်းပြီးနောက်ဆုံးဒီမိုးမြင့်ရဲ့ဖြစ်သွားတဲ့အဖြစ်တခြားလေးစဉ်းစားရှုမှတ်မယ်ဆိုရင်ဒေါသကအလေးချင်းများသွားပြီဆိုရင်ဒေါသကဖြစ်တော့ဖြစ်ဖို့လည်းသူမသိတော့ဘူးနော်နောက်တစ်ခုပြီနော်အဲ့ဒါကိုပဲအဲ့ဒါကြောင့်သူတို့ရပါလဲဆိုရင်ကိုကကမ္မဋ္ဌာန်းနှလုံးသွင်းလို့ခဏလေးပယ်ထားတာကမ္မဋ္ဌာန်းနှလုံးသွင်းပြီးတော့ကိုကဆန္ဒကဒီအနာဂမိမေသမောဓတမေရပါမယ်ဆိုရင်မက်နဲ့ပယ်လိုက်ပြီဆိုရင်သူကလုံးဝကိုယ်ကိုယ်တဏ္ဍာမှာဒေါသကမဖြစ်တော့ဘူးမက်နဲ့ပယ်သွားတာ။အိုးအဲ့ဒါကိုပဲနံပါတ်5မှာကျတော့ယထာစာအကျင့်တရင်ကဝိသမနာအပြင်တေနတ္တပေယပြီတော့ဗျာမဏ္ဍတဒေါသအယတေနောအခန္ဓာ၌အနုပါတော့အနာဂမိမက်ဖြစ်မဖြစ်ခြင်းဒီဟောဒီဖြစ်တင်စားထိုးတပံအသိမဖြစ်ကြောင်းကိုလည်းပဲဘာသာနာတိတိ။အဲ့တော့သူတို့တွေကသူတို့ရဲ့စိတ်ကလေးကိုလေကာမစန္ဒနဲ့တွားပြီးတော့မယောစင်နဲ့မနည်းရပြောကြတဲ့ကာမစန္ဒလောဘလောဘကိုပြောတာဒီနေ့ကျတော့သူတို့တွေကရာပါဒဒေါသကိုပြောဘာကြောင့်သူတို့တွေကမိမိရဲ့စိတ်ကလေးကိုကာမစန္ဒနယ်ပယ်လေးကိုမရောက်အောင်ထိန်းထားရတယ်လဲဆိုရင်ကာမစန္ဒဆိုတဲ့နယ်ပယ်လောဘနယ်ပယ်ကတော်တော်ကြီးကိုသူကကြီးကျယ်တယ်အရာကျယ်တာပေါ့နော်အဲ့ဒီလောဘနယ်ပယ်လေးကိုမိမိရဲ့စိတ်ကဝင်သွားပြီဆိုရင်ပြန်ထွက်ဖို့ကလောလောထက်ရှုနော်လည်းကိုယ်စုံလေရဒီနော်အိုင်းလေးကိုပါလဲဆိုရင်နှစ်သွားပြီဆိုရင်ယုံလေနှစ်လေယုံလေနှစ်လေပဲယုံဖို့ကဖြစ်နိုင်တော့။အော်သူတို့ကသူတို့ရဲ့စိတ်ထဲသူတို့ရဲ့ပုံပြီးရောအရာကျေတာလေ။ဘယ်လိုဘာကိုကြည့်ပြီးစုံလေပြောနေရလဲဆိုတော့ဒီမှာတစ်ချက်ကြည့်ကြည့်နော်ဒီနာနာတာဒါလေးကိုကြည့်ကြည့်လိုက်။အဲ့တော့ဒီကာမစ္ဆန္ဒကစုံလေလောဘကိုပယ်တာကအရဟတမရမမလောဘကိုသူကအပိတ္တပက်တတ်တယ်အဲ့လောက်ထိသူကအရာကျင့်တာသူ့ကိုတတ်ချင်တဲ့ဆင်သောတာပန်သောတာပတိမတ်ရနေသူလာတတ်လို့မရဘူးသောတာပန်ဖြစ်ုံနဲ့လောဘကိုအလိုက်တိုက်မနိုင်သေးဘူးလောဘနဲ့တော့နေနေသွားမယ်ဒါမှမဟုတ်ဆိုရင်အပိဘာလဲဆိုအမြင့်မှမကျန်ပဲဖြစ်ဖို့မဖြစ်နိုင်ပုဒ်တူတဂရကံပုဂ္ဂိုလ်ကလည်းအဲ့လောဘကိုဘာလဲဆိုသူကအပိသူကမတတ်နိုင်သေးဘူးဆိုတော့ငါအဲ့လောက်ထိလောဘကအများကြီးတယ်။နောက်တစ်ခုကအနာဂံ။အနာဂံပုဂ္ဂိုလ်လည်းပဲလောဘကလောဘကပါလဲဆိုရင်အပိတံမပယ်တတ်နိုင်ဘူး။နည်းနည်းကြံနေသေးတယ်။နောက်ဒီမှာအဲ့ဒီကာမစ္ဆန္ဒတို့ကလည်းလောဘကိုပယ်တတ်နိုင်တာကအရဟတမမပါလေသူကအပိတံပယ်တတ်တယ်။ဒါကိုပြောတာအများကြီးတယ်ဆိုတာဆိုတာဒါကိုပြောတာအများကြီးတယ်ဆိုတာပါလေ။အဲ့လိုမိမိရဲ့စိတ်ကအဲ့ဒီကာမစ္ဆန္ဒနယ်ပယ်လေးကိုရောက်သွားပြီဆိုရင်ကာမစ္ဆန္ဒကအင်အားကြီးတယ်။အရာလည်းကြီးတယ်ကြောက်သွားပြီဆိုရင်ပြန်ကြုံဖို့ဆိုတာကမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးเนาะတခုရှိတာကမေကောင်းဆွေကောင်းလေးတွေ့ပြီးမှသူတို့ထင်ရလေပြီးတော့ဒီတရားတစ်စက်လေးနာကြရမယ်ဆိုရင်လည်းပဲဒီဘက်ကိုညှို့ဖက်ခြင်းတို့ညှို့ဖက်နိုင်မှာပေါ့ညတော့ဒီတော့မလွယ်ပါဘူးအဲကြောင့်ကျွန်တော်တို့ကဒီမိမိတန်တယ်မှာအဲ့ဒီ၅မျိုးကာမစ္ဆန္ဒနံပါတ်၁ကာမစ္ဆန္ဒမိမိတန်တယ်မှာကာမစ္ဆန္ဒလေးရှင်းနေတယ်လည်းရှင်းရင်းရှင်းမှန်းတည်နေရမရှင်းရင်းမရှင်းမှန်းတည်နေရကာမစ္ဆန္ဒဖြစ်လာရင်ဖြစ်မှန်းတည်ကာမစ္ဆန္ဒမိမိတဏ္ဍာမှာဖြစ်ပေါ်နေတဲ့ကာမစ္ဆန္ဒကိုပယ်လိုက်ရင်ပယ်နိုင်မယ်ဒီပယ်တဲ့အခါမှာခဏပယ်တာလားခေါ်တာအမြဲတမ်းပယ်တယ်ဆိုတော့သိရတယ်အဲဒါကကျွန်တော်တို့က၅မျိုးပေါ့လေဒီနေ့ကျွန်တော်တို့ကဒီဗျာမာဒဒေါသဒေါသမှလည်းကျွန်တော်တို့ကပဲလဲဆိုဒီသဘောတရားပဲမိမိတဏ္ဍာမှာဒေါသရှိနေဒေါသမိတဏ္ဍာမှာရှိနေတဲ့ဒေါသကိုရှင်းနဲ့သိရသိရမိမိတဏ္ဍာမှာဒေါသမရှိနေပဲဒေါသမရှိဘူးဆိုတော့သိအောင်ကြိုးစားဒီမေတ္တာနာမှာဒေါသအရင်တော့မဖြစ်သေးဘူးခုဒေါသဖြစ်လာပြီဆိုရင်ဒေါသဖြစ်မှမသိရဘူးဒီမေတ္တာနာမှာဖြစ်နေတဲ့ဒေါသကိုဒေါသလေးဖြစ်လာဒေါသလေးငြိမ်းသွားပြီဆိုရင်ဒေါသငြိမ်းမှမသိရဘူးနောက်နံပါတ်၅ကငြိမ်းတဲ့အခါဘယ်လိုငြိမ်းတာလဲအာယုပြောင်းလို့ငြိမ်းသွားတာသို့မဟုတ်အနာဂမိမက်အနာဂတ်ဘုက္ခဖြစ်သွားလို့ငြိမ်းသွားတာလားဆိုတော့ကိုယ်ကပဲအဲ့ဒါကိုလည်းကိုယ်လည်းကိုယ်ကသိရမှာပေါ့နော်ဒါဆိုရင် तू ကလည်းပဲဒေါသလည်းဒီဘက်လည်းပဲအရာကျေတာပါပဲเนาะသူလည်းအင်အားကြီးတာအဲ့ဒီဒေါသကိုပယ်နိုင်တာကအနာဂါမိမက်ရာမအနာဂံပုဂ္ဂိုလ်အစ်စ်ပေါ်ရောက်မှအဲ့ဒီဒေါသကိုသူကအကြီးသက်ပယ်တတ်နိုင်တာသူလည်းပဲဘာသာဖြစ်လို့ကျွန်တော်တို့ရဒီစက်တော်လေးလိမ့်လာတဲ့အခါမှာလေသုံးစာမေးလည်းသုံးလာပါတော့ဒေါသကကိုယ်ဒေါသကိုယ်မလဲစင်မထိနိုင်တာများတာပေါ့เนาะဘာသာဖြစ်လို့ဒီပြပါရပေါ့เนาะဒေါသလေးမထိနိုင်တာများတယ်နောက်တစ်ခုကအဲ့ဒီနောက်မှာဗျာပါဒနောက်မှာသူရဲ့ဒီကွာဒေါသ
ဒေါသတချို့ကျွန်တော်လည်းမလုပ်စေဒေါသတချို့ဒေါသဖြစ်တဲ့ပုဂ္ဂိုလ်ကသူကဖြစ်လေလေပျောက်လေလေသူကနောက်ကအာဃာတပါမောဒေါသဖြစ်တဲ့ပုဂ္ဂိုလ်ဒေါသတက်တက်စင်ဒေါသကဖြစ်လွယ်လေပျောက်လွယ်လေနောက်ကအာဃာတရညုပ္ပတ္တာတွေမရှိဘူးတချို့ချို့ပုဂ္ဂိုလ်တွေကြတော့နော်ဒေါသဖြစ်ခဲတယ်ဖြစ်ရင်လည်းဒေါသကမပြောင်းတော့ပြန်ပြန်တွေးပြီးဒေါသအလိုလိုဖြစ်နေရတာဒါပေမဲ့သူကလည်းပဲအာဃာတ ठी မရောက်ဘူးရညုံဖွဲ့တယ်တချို့ပုဂ္ဂိုလ်တွေကြတော့ဗာလဲဆိုရင်ပြောဒေါသကဖြစ်လဲဖြစ်လွယ်လဲပြောင်းလဲပြောင်းလွယ်နော်တချို့ပုဂ္ဂိုလ်တွေကြတော့ဒေါသကဖြစ်ခဲတယ်ဖြစ်လာရင်လည်းပဲနောက်ကဗာလဲဆိုရင်မပြောင်းဘူးနောက်ကဗာလဲဆိုရင်အာဃာတရညုံတွေဖွဲ့တာဖះအလောင်းနဲ့ရှင်ဒီဝရက်ကိုကြည့်မယ်ဆိုရင်ရှင်ဒီဝရက်ကဥစဉ်တို့ဒီမှာရွဲကုန်တဲ့ဇလန်းကစလိုက်တဲ့ဒေါသမြင့်တဲ့မှုကနောက်ဆုံးဥစဉ်တို့ဖះပြိနေပံပြုတဲ့အထိမှာနောက်ကလည်းဆိုရင်တော့လိုက်တည်တာဒေါသနော်ဖြစ်တော့ဒေါသကလည်းဒေါသဖြစ်တဲ့နောက်ကလည်းနောက်ကအာဃာတပါပါသွားတာအာဃာတပါလာဆိုရင်အဲ့ဒါကိုကြည့်ကြရအောင်ဥစဉ်တို့ကဒေါသဖြစ်တဲ့ပုဂ္ဂိုလ်နဲ့ဒေါသအဖြစ်ခံရတဲ့ပုဂ္ဂိုလ်ဘဒုကပိုနစ်တာဘဒုကပိုပြီးရောနစ်တာသွားတယ်လေလို့စမ်းစစ်တဲ့ကိလေသာဒေါသအဖြစ်ခံတာကဖျားလောအဲ့ဒီဘဝကနေပြီးရောဒီနောက်ဆုံးဖျားဖြစ်တဲ့အချိန်ကြီးဒေါသဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကရှင်ဒီဝရက်ဇနဒီခန္ဒီဝါဒယတိဇလံကိုလည်းကြည့်ဒီတိုင်းပါပဲเนาะအချိန်မှာရှင်ဒီဝရက်ကဘယင်ဖြစ်နေတယ်ဖျားလောကခန္ဒီဝါဒယတိဖြစ်တယ်တတော်နဲ့ရှင်မင်းဖြစ်တဲ့ရှင်ဒီဝရက်ကဘယင်ဖြစ်တဲ့အခါမှာသူကနာသူရဲ့ဥယျာဉ်ကစားထွက်တဲ့အခါမှာတဏှာစံတဲ့ဖျားလောကလည်းပဲသူကအဲ့ဒီဥယျာဉ်ကိုရောက်တယ်ဥယျာဉ်ကကျွန်တော်တဏှာစံတဲ့ရှိနေကြတာတတော်နဲ့အဲ့ဒီရှင်ဒီဝရက်လောင်းဖြစ်တဲ့ဘယင်ကနောက်တော့ဥယျာဉ်ထဲမှာလိုက်ပြီးရောလည်းဆိုရင်ပျော်ပါးရင်လည်းမောပန်းလာတဲ့အခါမှာသူကအိတ်မမတူရဲ့မောမောခဏအိတ်တာအိတ်ပြောသွားတဲ့အချိန်မှာကျန်တဲ့သူ့ရဲ့မောမတွေကဥယျာဉ်ထဲကိုရှော့ပြီးတော့လည်လာကြတာပေါ့တင်တဲ့အခါမှာဆန္ဒကဖျားလောင်ဖြစ်တဲ့အနိဝတ္တရဲ့အတိတ်ကိုသွားတွေ့တဲ့အခါကျဉ်ညွတ်တဲ့စိတ်ဖြစ်တယ်အဲ့တော့ဗာလဲဆိုရင် one be your ship for the you need ပြီးတော့ခဏိဝတ္တရဲ့တဲ့ထံကနေတရားဓမ္မတွေကိုနာကြတာအဲ့ဒါကိုဒီဘက်ကကြံနေခဲ့တဲ့မောင်မကမကျင်တဲ့သူတို့ကတော့ရှောင်သွားတယ်ဟာမသွားအောင်စီလို့လဲဆိုတော့သူကစိတ်ထဲကမကျင်တဲ့သူနဲ့ပြင်ထုတ်လာတဲ့အခါသူကကုန်ချောတဲ့သဘောတရားပဲဟိုမှာကြည့်ပါဦးအရှင်မင်းကိုအရှင်မင်းကြီးကိုအလေးမလဲဆိုတော့တမို့မထားဘဲဟိုဘက်ကဒီတိကိုသွားပြီးရောလဲဆိုတော့အယုဒိပြည်နဲ့တမို့ထားတယ်ပြောတော့ဘယင်ကစိတ်ဆိုးတယ်လေစိတ်ဆိုးတော့မှသွားပြီးဇလန်းတိပိတာပေါ့လားအဲ့ဒီမှာလည်းပဲဒေါသဖြစ်တာပါပဲเนาะ။ဘာကြောင့်ပြောလဲ။ဒီမေးတဲ့အရှင်ယတိပါဝါဒရှိတဲ့ခန္ဒီဝါဒ။ငါကသိခံမှုစသည်ဖြစ်ပါ။နောက်ဆုံးပါလဲဆိုရင်အကုန်လုံးလောက်တာပဲဒေါသအလျောက်လောက်တာလေ။အဲ့ဒါခံရတာကဖျားအောင်ဒီဘောကသူကဒီဘောမှာခံရတာလေ။ဒီဘောကခံပါလေ။ဒီဘောတော့ပဲခံရတာเนาะ။နောက်ဒုတိယဘောမှာခံရဖို့ရှင်းရှင်းလေးပြောလား။အဲ့တော့ဒီရှင်ဒီဝရအလောင်းဖြစ်တဲ့ဘယင်ကလာပါလဲဆိုရင်သူကဖျားအောင်အကုန်လုံးလောက်လိုက်တယ်နော်။ရက်တွေဖြတ်တယ်เนาะတော့ပါလဲဆိုရင်လက်တွေဖြတ်တယ်ပေါင်တွေဖြတ်နောက်ဆုံးပါလဲဆိုရင်ရင်ဝါကိုချွတ်နဲ့ပိတ်ကံသွားလိုက်ကဲခဏဒီဝါအဲ့ဒီဖျားလောင်းကလည်းပဲเนาะတတိကောင်းတယ်မင်းကြီးနဲ့မင်းကြီးကငါ့ရဲ့ခဏဒီဝါရဆိုတာကတဲ့နားမှာရှိတယ်ထင်တယ်မင်းကနားဖြတ်နေတာပေါ့တဲ့ငါ့ရဲ့ခဏဒီဝါရနားမှာရှိတာမဟုတ်ဘူးငါ့ရဲ့ခဏဒီဝါရကလက်မှာရှိတယ်သင်ကငါ့ကိုလက်ဖြတ်နေတာလားငါရဲ့ဒီခန္ဓာဝါဒခန္ဓာဘာနဲ့သတိခံစရာဆွမ်းအားကသတိခံစရာခိုင်မြဲကငါရဲ့လက်မှရှိတာမဟုတ်ဘူးမင်းလက်ဖြတ်တယ်မှမထူငါခန္ဓာဝါဒပြောင်းမသွားဘူးကျွန်တော်လည်း6ထပ်ဖြတ်တယ်ဟောခြေထောက်ဖြတ်ရုံနဲ့ပဲငါရဲ့ခန္ဓာဝါဒကတောင်းတော့မဟုတ်ဘူးငါရဲ့ခန္ဓာဝါဒဆိုတာကငါရဲ့ဒီခန္ဓာသတိခံစရာအယူဘာနဲ့ဆိုရင်ဒီငါရဲ့တင်သုံးတဲ့ဒီကျင့်စဉ်က6မှရှိတာမဟုတ်ဘူးဘယ်မှရှိတယ်နှလုံးသားမှရှိတယ်ကဲတော့ပြောစပြပါလဲဆိုရင်ဝါကိုကျွန်တော်ပိတ်ကံလိုက်တာလေပိတ်ကံလိုက်လို့သူတို့ကြည့်တော့သူ့ဘက်ကဘင်းဘက်ကကြည့်တယ်ဘင်းဘက်ကကြည့်တယ်ဘင်းကအနိုင်ပေါ့နော်ဟုတ်တယ်နိုင်မထင်ပါပဲလေဒါပေမဲ့မဆိုင်ပါဘူးနော်ဒီမှာပါလဲဆိုရင်ဟိုဘက်ကကိုကြည့်နေကြတော့ဒီခါလေးနေနေရတာပေါ့လား
เนาะถ้าได้มาแล้วสวยบ้องยาแบบนี้แบบแค่แบบนี้นอกจากสนุดีเนี่ยสามยากาพยายามเปลี่ยนมาเลยชินเวก็เลยเป็นพยายามเลยมีกุฎงเวว่าเป็นดูเลยเป็นเมนดาดูพิเกตาเมนดาดูพิเกตาสัตว์ของเราดูเลยเป็นมุกองดูว่าเป็นเนาะอะไรพยายามตั้งแต่วันไรเด็ดที่อาดมาอัดทุนวันเดินนู่นละวันเดียวทุนละตัวโลกิเป็นยังโลกิเป็นยังยากเลยลองคุณดูเสียงวันเนี้ยโลกิเป็นยังยากเลยแสดงอะไรกันก็โลกิเป็นยังสุดาละตัวยากเลยเด็ดเปลี่ยนเลยย่าเลยเปลี่ยนเลยที่ตัวเรียนกูสิแล้วนอนที่มาตัวพี่เนี่ยพี่ออกมาแล้วส่วนจีจีบีดูเลยแบบตั้งแต่นอนที่มาตัวพี่พี่ชนะเลยดูเลยแบบมองดาเลยเจมี่ดิเจเลยกามาอาจารย์เด็ดเด็ดมินลาโกซีโอเนี่ยอันนี้ฉันดูว่าเด็กกูว่ามันเกิดดีอยู่เนาะซีโอมีได้กามาดีเนี่ยสับอยู่งานเลยแบบพี่กูเด็ดอยู่งานเลยแบบพี่ลุกเลยลุกสิที่งานเลยว่าเจนซีได้แต่แต่ที่เจนซีนั้นเดบิวต์เนี่ยตุนยาทางโลกินเดกัวเด็กเจ้าหน้าชิโดซึ่งเด็กคนนี้มันเด็กกุ๊บเจ้าหน้าเป็นเนาะเจ้าเจนังกับพ่อเจ้าเจนังเนี่ยดีดอนน่ากับอารมณ์กับพี่สีดาวเจ้าเจนังดอนน่ากับอารมณ์กับพี่สีดาวเป็นเจนังไม่กูเลยพี่สีดาวมีเนี่ยดอนน่ากับดอนน่าพี่ยงเนี่ยเราบันทึกยันนามพี่เดบิวต์น้องกับมันจะส่วนดีดอนน่าพี่พี่ยงเลยภาษาก็เปล่าไม่ส่วนเนาะเนี่ยเนี่ยเลยแต่มันจะส่วนดอนน่าพี่เนี่ยดูมาแล้วส่วนดูดูดีดูสนั่นเนี่ยส่วนดูเอาไว้สิดูสนั่นมันน้อยดูสนั่นมันก็ปานกับพยาบาลอะไรกูเนี่ยห้าสัตว์นะมันจะได้ปกุลีกูดีเจพี่สิดีเจนะกูเนี่ยห้าสัตว์นะมันจะได้ปกุลีดีเจพี่สิดีเจนะไอ้ปกุลีกูถูกก็เจ้าสิเจนะนะพยาบาลอะแล้วบอกสิ่งที่อยากมาแล้วส่วนดาวเว้ยมันน้อยดูสนั่นพี่เนี่ยมันน้อยดูสนั่นพี่เนี่ยมีสิ่งที่อะไรกูพี่แม่ที่เป็นสิ่งที่ปกุลีอะไรพี่แม่ถังเทไลน์เทไลน์เป็นสิ่งที่ปกุลีဒီဘက်ကမလဲဆိုရင်ဒီဘက်ကမလဲဆိုရင်ဒေါသထင်းလိုက်ပြီဆိုရင်ဒေါသအစံကသူကမေတ္တာဝန္ဒနာပဲအဲ့ဒါဆိုရင်ဒေါသကဒေါသအလိုချက်သူမလုပ်တော့ပြောတော့ဘူးနော်ညသောအပြည့်လို့သူတို့တွေကပြောတယ်မလားဓမ္မနဲ့အဓမ္မလေဓမ္မနဲ့အဓမ္မဓမ္မနဲ့အဓမ္မဆိုတော့သူတို့တွေကဘာကိုဓမ္မလို့သုံးတာလဲဘာကိုအဓမ္မလို့သုံးတာလဲရှိတာပေါ့နော်ဟိုမှာတော့မလဲဆိုရင် dislike ဆေးဘာကိုကျင့်သုံးတဲ့ပုံစံတွေကိုအဓမ္မလို့သုံးတာဒုစရိုက်ဆေဘာကရှောင်းခြင်းမျိုးဟောဘာကပုံညာကရိယာဝိသေဘာဒါနသင်္နာဘာဝနာစသဖြင့်အဲ့ဒီဆေဘာကိုကျင့်သုံးတဲ့ပုဂ္ဂိုလ်ကိုဓမ္မလို့သုံးဒါဆိုသူတို့နေရာတခါတည်းရောက်သူတို့နေရာဒီကိုယ်တဏ္ဍာမှာဖြစ်နေတဲ့စိတ်တွေကငါရဲ့စိတ်ကဓမ္မဆိုလဲလမ်းကြောင်းပေါ်မှာရှိနေတာအဓမ္မဆိုလဲလမ်းကြောင်းပေါ်မှာရှိနေတာဆိုကိုယ့်စိတ်ကိုစမ်းစစ်ပေးရတာအဲ့လိုစမ်းစစ်ဖို့တော့သူတို့နေရာစိတ်နှုတ်ပတ်တဲ့ကမ္မထံကိုဖြားရှင်းတာဒါလည်းဆိုပေါက်ကနဝင်တယ်အဲ့လိုမဆန်းစစ်မှုဆိုရင်မိမိရဲ့စိတ်ကလေးကကာတယံမှာအာရမဆိုတဲ့လမ်းကြောင်းပေါ်ကြောင်းနေတက်တယ်ကာတယံကြောက်တာကိုရမမသိဘောကဘာလဲဆိုရင်ကာတယံလောမောဟကလှည့်စားထားတဲ့အခါဘောကအာရမဆိုတဲ့လမ်းကြောင်းပေါ်မှာရောက်နေတာလည်းပဲကာတယံသူတို့ကရမမသိဘောကမဟုတ်ထင်ကြတာရှိတယ်နော်အဲ့ကြောင့်သူတို့ကဒီတရားဓမ္မတွေရှိမှတ်တဲ့အခါမှာအဲ့ဒါတွေကသိလာနိုင်တယ်ဒီလာပြီဆိုရင်ကိုဘဘွားကောင်းတယ်ကိုကကိုတမောထားတတ်တယ်တမောထားလက်လာပြီဆိုရင်ကိုဘုံကိုကိုလေကိုဘဘွားကိုမကောင်းတဲ့နေရာတွေမှာဆွဲချတတ်တဲ့ဒီအာဂုတုဇေယအာဂုတုဒုစရတရားတွေကိုတပြင်းနဲ့ရှောင်ကျင်လာတာအဲ့လိုရှောင်ကျင်မှုတို့သူတို့ရပါတယ်ဒါလေးကိုသိအောင်လုပ်နေရတာဒါဆိုသူတို့ရဒီအာဂုတုတရားတွေသိလာပြီဆိုဘက်ကကုတုဇုရပါတယ်ဆိုရင်ဒီဇိုင်းမတော့လာပြီဘဝကိုရွေးချယ်သွားတာရေးချင်ပါလို့ပေါ့နော်ကျွန်တော်တို့ကတခါတည်းရန်ဈေးရဲသွားတဲ့ဈေးဝယ်တဲ့ခိတခဏသုံးမဲ့ပစ္စည်းတော့မသူမရကောင်းမကောင်းယူသေးတာလေခိတခဏသုံးမဲ့ပစ္စည်းတော့မကောင်းလားမကောင်းလားယူသေးတာအဲ့ကြောင့်လေမကောင်းတာမလို့ကျင်ကောင်းတာမလို့ကျင်တာလေထို့တူစဉ်းစားရတန်တရာဆိုတဲ့ခီးကိုအရှိကြီးသွားတဲ့အခါမှာသူမရပုံယူသေးတာပေါ့ခန္ဓာခန္ဓာသုံးမျိုးစီဆိုတာတော့မကောင်းရင်နှုတ်လိုက်လို့ရတယ်။ဆုံးရှုံးတယ်ပဲမဆက်ဘူးလေ။နော်မဆက်ခန္ဓာပဲဆုံးရှုံးဘဝကဘာလဲဆိုတော့ဒီဘဝဒီလမ်းကြောင်းလွဲသွားတော့အောင်ဆိုတော့မဆုံးရှုံးသေးဘူး။တဏ္ဍာခီးသွားတဲ့အခါမှာဥစ္စာတွေရမှလည်းဆိုရင်ပုံရွေးချင်တာရွေးချင်တယ်။မရွေးချင်မီပဲနဲ့ဥစ္စာတွေရဒီဒေါသအလောဘအလိုချဒေါသအလိုချလိုက်ပြီးဥစ္စာတွေရပျော်နေမယ်စွန့်နေမယ်
ပြီးရင်ကာရင်ကံမြောက်တွေလိုက်ပြီးတော့လုံနေမယ်ဆိုရင်ဘဝလမ်းကြောင်းသူတို့ရာလမ်းကြောင်းပြောင်းသွားတာအဲ့ဒီသူတို့ကဘာလဲဆိုရင်ပြောခဲ့တဲ့သူတို့တွေလုပ်ခဲ့တဲ့ဒီကျွန်တော်ကဒုစရိုက်တရားတွေကိုသူတို့ကဘာလဲအောက်ကိုဆွဲချသွားတာပြန်တက်လာလို့ဆိုမလွယ်တော့ပါကြောင်းလဲဆိုသူတို့တွေကတက်တန်းရှိတာလူလောကတော့တက်တန်းမရှိဘူးနော်ဒါမှမဟုတ်လက်ပြည်တလောကတက်တန်းရှိတယ်သူတို့မာလီလို့ဆိုရင်900ပဲတမင်သာဆိုရင်1000ပဲဒါပေမဲ့အဲ့ဒီသူတို့မာလီ net တက်တန်းတော်ရင်သာ net တက်တန်းငရဲ့တက်တန်းကအိုရှင်နေတာလွယ်လို့မလွယ်ငရဲ့တက်တန်းကပုံပြီးအိုရှင်နေတာဘာကြောင့်လဲဘာကြောင့်လဲဆိုရင်ဒီဒုစရိုက်ကိုလုပ်တဲ့အခါမှာအဲ့မှာအာဒုစရိုက်လုပ်ငန်းလုပ်တဲ့အခါမှာသူတို့တွေရရှိမှာဇောတွေအများကြီးခြံရံပါပြီလေအာကျွမ်းမတ်တက်လောက်ကြတာများတယ်အာကျွမ်းမတ်တက်စိတ်လက်ပုံပါသူတို့တခါပြောဖို့ပါလေเนาะသူတို့တွေရဒီဘက်ကကောင်းတာလို့ဆိုရင်စိတ်ကလေအီပဲအီပဲနဲ့လှုပ်ချင်လို့တော့မလှုပ်ချင်လို့ဖြစ်တတ်တယ်သူတို့ကလေးပေါ်တော့ကဒီရွာကဆယ်လမလေးကစွန့်တော့တင်းဆိုရင်တောင်းတာချင်းချင်းမင်းအလက်ငါအလက်မင်းတင်းငါတင်းเนาะညင်းကြတာညင်းကြတယ်စိတ်မပေါဘူးစိတ်မပေါဘူးဒါပေမဲ့ရွာကဆယ်တော့ရိုက်မှာကြောက်လို့တာတင်းသူတို့ရစွန့်တော့တင်းရတာเนาะတခြားနဲ့မတင်းဘူးကောက်တလိုက်တယ်တခါတည်းဥချနေမှာချဥချနေပဲပြားလို့အစိမ်းရှိကိုယ့်ကိုယ်ပဲတော့ပေါက်ပြပေါက်လို့ပဲတော့တော့တော့ဥချပြအောင်ပြတက်ပြန်ဆင်းချပြန်ပြဆင်းချပေါ်လာနော်ဒီမှာသူတို့တွေကစိုးတွေကထက်တယ်လို့လေကုတုအာကုတုကြတော့တခါအစိမ်းပြဖြစ်ပါတယ်ငှက်ပြစ်သွားတော့မယ်ဆိုရင်လေလူကလေတိုင်းစိတ်အားထက်တယ်နေတာနော်မစလုံးနဲ့လုံးနေလေးပါးနဲ့တခြားပြန်ဆင်းနေနော်ဒီနာကဘာလဲမစကားလေးတွေပြောကြတာဟိုနာကအကောင်များဒီနာအကောင်တွေလိုက်တဲ့အခါမှာလည်းပဲလေဘာလဲဆိုအာကျွမ်းမတ်တက်လိုက်ရတာအကျပျော်နေကြတာပျော်နေကြတာသမဏတအစဉ်ပြည့်နော်ဆိုလိုတာကတော့အဲ့ဒီမှာဇောရီကတအားကွာကုန်တာအဲ့တော့သူတို့ကဘာလဲဆိုကျွန်တော်တို့ဒီငရဲ့တက်တန်းအမှန်ပါလဲဆိုပိုရှိသွားတာဇောကတအားတက်တန်းတဲ့အခါလေကျွန်တော်တို့အကျင့်သိကျင်နေဆိုရင်ဒီနေမိဇက်တွေကိုလက်လာတဲ့အခါမှာအဲ့ဒီမှာငရဲ့တက်တန်းနဲ့နတ်တက်တန်းတဲ့ဒီကပူရှင်တာလည်းဆိုငရဲ့တက်တန်းကပူရှင်တာမတိုက်ရိုက်ပါဘူးလိလမရပါဘူးဘာကြောင့်ရှင်နေရတယ်လဲဆိုအကြောင်းလည်းပါတယ်မပါဘူးเนาะဒါကြောင့်သူတို့ရဲ့အစွန်းရဲ့ဘဝကိုအောက်ကိုဆွဲချနိုင်ဆွဲချနိုင်တဲ့ဒီတရားတွေပြည့်စုံတဲ့နေရာမှာရှင်ရင်ရှင်မဲ့သိနေရမသိရင်သူတို့ရဲ့အဲ့ဒီဘောဓအလိုချင်သူတို့ရဲ့ပြောတော့မယ်ဘောဓအလိုချင်လိုက်ပြီးသူတို့ရဲ့လူဆက်လိုက်တယ်ပြန်ကျူတော့လုံကျူသွားပြီဆိုရင်နောက်လာမယ့်စုကြောကအများကြီးသွားတာတနေ့တစ်ချိန်လုံးကသူတို့ဒီမဟာလိဆိုတဲ့ဒီ let's remember ပါနော် let's remember ရဲ့ဆရာသူကမေးတယ်ပြတ်တော့ဖြစ်တယ်စံပြရတယ်ပြီးတော့သူကမင်းမျိုးတွေဆိုတော့တဲ့မျိုးတွေနိုင်ငံတဲ့ဥပဒေချမှတ်တဲ့အခါမှာကျတဲ့ပုဂ္ဂိုလ်တွေရှိရဲ့အကျတဲ့ပုဂ္ဂိုလ်တွေရှိတယ်ကျတဲ့ပုဂ္ဂိုလ်တွေရောဒီပြောလို့ကိုချစ်ခင်တယ်လေးစားတဲ့ကြိုတည်တယ်နေရာပေးတယ်ဒီလိုချမှတ်တဲ့ဥပဒေကိုမလိုက်နာနိုင်တဲ့ပုဂ္ဂိုလ်တွေမကြိုက်တဲ့ပုဂ္ဂိုလ်တွေဒီလိုတွေကိုမုန်းတယ်ဗျာတဲ့ဒီလိုတွေကိုအလိုမရှိတတ်ခြင်းအဲ့တော့ဒီလိုတွေကအန္တရာယ်အများများတယ်ဗျာအန္တရာယ်အများများသည့်အတွက်ကြောင့်ခန္ဓာရဲ့ဒီလိုတွေကလေတိုင်မီမငြိမ်းချမ်းတဲ့အခါမှာတိုင်မီငြိမ်းချမ်းအောင်ဒီလိုတွေကဒီထွက်သွားတာရှိတာတော့ပြီးတော့ငြိမ်းချမ်းလောရလာရှိတယ်အဲ့ဒီအချိန်မှာအကယ်၍များဒီလိုတွေကဒီတို့တို့ကလောက်ကြတာခံရပြီဆိုရင်လောက်ကြတာခံရသေးသွားမယ်ဆိုရင်ဒီလိုတို့ပေါ့နော်ဒီလိုတို့ကဘာလဲဆိုတော့ဒီဘဝတွေအမခံချက်ရှိအောင်မလိုလိုအောင်ပေတရားတွေကဒီလိုတို့ဘဝအမခံချက်ရနိုင်မယ်လေမေးတဲ့ဆန္ဒကဥစဉ်ခွင့်ပြပြောခဲ့တဲ့105မျိုးပါပဲနော်တို့တော့109မှာတက105ပါတခါကြီးကျမိမိရဲ့စိတ်ကလေးကိုတတ်တာတဏှာတရားနဲ့စိတ်ကလေးကိုထုံမွန်တာသမထာမျိုးစဉ်တဏ္ဍာတရားအလျောက်ကုသကမှုလုပ်ပါတိလာထိမှာသတိတဏ္ဍာတရားနဲ့စေကွန်တဏ္ဍာတရားထုံလုပ်တာနောက်တစ်ခုကဒုတိယမြင့်စေကလေးကိုတိလာကိုကျင့်တိလာနဲ့အမတိလာထိပြီးစေကလေးကိုထုံလုပ်စေပါတိလာနောက်တစ်ခုကသုတ္တဘဟုသုတ္တအခုလိုစာပင်တွေလေ့လာတာเนาะတရားဓမ္မတွေနာကြတာပြီးရင်မှတ်တယ်ပြီးရင်ကိုသိတယ်လို့ဒီပါလေးကိုသိအောင်ပြန်ပြီးတော့ပြောပြပေးတာဘဟုသုတ္တတော်တော်အစားကမိမိရဲ့စိတ်ကလေးကိုစွန့်လို့စွန့်ချမှုတွေတရားတွေကိုပူညီကြတာပေးကမ်းကြတာအဲ့ဒါကိုစားကအဲ့ဒီစာကအနေနဲ့ဗာလဲဆိုရင်ဒီတရားအနေနဲ့မိမိစိတ်ကလေးကိုထုံထုံအမြဲတမ်းနှိကျက်တာနောက်တစ်ခုကပညာစဉ်းစားလုပ်တရားအဲ့ဒီ၅ပါးနဲ့တဲ့
จะได้เสร็จจะได้เสร็จดริยาดันดริยาดันทุกมันท่าเด็กปุ๊บจะได้ฉินดีแกก็ไปดูมาไปเดี๋ยวสิที่ยีอูเดมีอูมีอูเดอูเรียกูเนาะมีอูมอนโอเรียกูสินะทบสี่ดีแท้ๆนะแท้ๆมีอะไรมีอูกูสินะจีกันบ่มามาแล้วสิค่อยชาไอ้ทบอูกวยตัวไปสิทบอูอูจำเป็ดอีกันยีอักกูมีอูตัวเล็กเลยเด็ดแต่ไม่ทบยีโอเรมีโอเรมาเทศทบสี่ดีอะรอยีอักกูมีอูยีบ่มามาแล้วยีบ่มามาตัวไปแล้วสิเว้นเด็ดพาจังทบสุดยังยีอ๋อมีอยู่ทุกนาทีทุกดูแลเนี่ยมีมีเรื่องที่มีอุณหภูมิดูแลขนาดโกรธเห็นมาพอแบบเดือนเนี่ยพอแบบสิ่งนี้ดูแลสนากาดัดดาดีแล้วตุ้งตาสากะเย็นยาสุดเนี่ยไอเดียงามอยู่กับบรรยากาศแค่ถ้าไม่สวยเนี่ยจะได้เช่นกองดีขนาดโกรธเยอะบรรยากาศมีมีอย่างที่ว่ามาบอกมีชุดอย่างชุดแต่แม้บรรยากาศมีมีสิ่งเล็กๆสนากาเตียงงามบ้านเนี่ยพอมันพอดีเกิดจากอะไรบ้างก็ว่าเงยตรีสันเจงดาดูดกันสุดเบลเล่หมดสุดเลยบาลานซ์ยี่อ้อกลมโยเสียจ่อชีพมันชีบูยาตัวเดียวนะเราต้องไปดูอ่ะมันตัวเย่กูดูกันเลยย้อนดูพิจารณาเพียงไหมเนี่ยพิจารณาเพียงไหมแซนเดียยามเป็นส่วนที่มันพิจารณาเพียงตัวโตนะตัวเดียวกับบาลานซ์ส่วนตัวโตดำเป็นตัวบาลานซ์ลายกรีมีเด็ดตัวพอบแล้วทุกคนจะรอยังกับน้องมาเปลี่ยนส่วนอาเกย์ยิมยามันไม่มีเซ็กเลยกูเพราะฉะนั้นก็ดัดดาดีละดูดาสากะยังยังดีเดียงาบานเนี่ยทมมาทาแม่เนี่ยเนาะตอนนั้นเนี่ยไม่มีสิ่งใดก็ทมมาทาแม่รอบานเนี่ยไม่มีสิ่งใดก็ทมมาทาแม่ไม่มีสิ่งก็โมหะเนี่ยทมมาทาแม่ไม่มีสิ่งก็ตอนนั้นสุดเลยอายุประมาณยี่สิบสี่เนี่ยไม่มีสิ่งก็โลภะสุดเลยอายุประมาณยี่สิบสี่เนี่ยไม่มีสิ่งก็โมหะสุดเลยอายุประมาณยี่สิบสี่เนี่ยไม่สุดเลยอันนี้ปกติเนาะดูกันเนี่ยสมมติยี่สิบดูมีอุบัติสนามีอุบัติมีอุบัติก็สมมติอย่างเจ้าสิ่งเกิดเท่าไหร่ปีอันนี้มีอุบัติสมมติอย่างจิตกรรมมาจากเพื่อชาติแต่ละส่วนมีอุอุจังเป็นยังไงเป็นจิตอกุมยกบาลีเป็นอีอุเรมาเท่าไหร่เนี่ยเจ้าสิ่งเกิดเป็นจิตอกุมยกบาลีจิตอกุมมาบ้างมันจะมีเกี่ยวอันนี้ดูเว้ยอันนี้ดูเว้ยนี่มีอะไรสิ่งเรียกว่าตอนนั้นสุเรนอาจจะมองแบบนี้นะสิ่งนี้เรียกว่านี่มีอะไรสิ่งเรียกว่าโลวาสุเรนอาจจะมองแบบนี้นะเจสันนี่เรียกว่านี่มีอะไรสิ่งเรียกว่าโมหาสุเรนอาจจะมองเจสันนี่เรียกว่ากูจะรอเลยดูว่าเขาเอ็ดดี้สิ่งกล่าวมาแล้วจะจับเสร็จแค่ไหนดูว่าตัวมันเป็นยังไงนะแล้วสุนทรียาดีพนาโกยอดเดียดีดีสุนทรดานามาเนสิกนี่ก็ปัญญาพมุนธานาเนี่ยโลภะนี่เนี่ยพมุนโทสะนี่เนี่ยพมุนธานาโมหะนี่เนี่ยพมุนธาโรที่โลภะโทสะโมหะโรอันตุเนี่ยชอบเสด็จกันเนี่ยตุเรศนาดาดีอากุตุเตียรุกิตาสุนทรภูเบิกสวยชาเนี่ยเตรสันยินดาอันตุเรกสุเรอากุเบสวยชาอบัวกูเต็งกูมันเต็งกูรู้แล้วพี่เสียเจ้าไม่ใช่เนี่ยสุนทรก็ร้องมาเบียวอะไรเนาะตรูเบียวละအမောင်ပြကပါပြောနေဆိုတော့မဟာလီရဲ့မိမိရဲ့စိတ်ကလေးကိုသောနာကတတ်တာလီလဒုတာသာကပညာဆိုတဲ့အဲ့ဒီတရားငါးပါးနဲ့ခမွန်းထားမဲ့ဆိုရင်ကြက်တိုက်ခြင်းတည်ဘယ်လိုနည်းနဲ့ပဲတည်တည်နော်ကောင်းကောင်းကောင်းသောတည်ခြင်းနဲ့ပဲတည်တည်ဆိုတော့တည်ခြင်းနဲ့ပဲတည်ဘယ်လိုနည်းနဲ့တည်တည်အဲ့ဒီပုဂ္ဂိုလ်ကပဲလဲဆိုအောက်ကိုဒီအောက်မျိုးဆီမှာရှိတယ်လို့ပဲငရဲတရိစ္ဆာန်ပြစ်တာအတုတကယ်ဆိုတဲ့အံပဲလို့ပြောစရာကြောင်းရှိတို့ပြောကြတာဒါဆိုရင်ဥစ္စရိယအနာကိုကျင့်သွားဖြင့်ဒါဆိုဥစ္စရိယစိတ်ကိုဥစ္စရိယတိရဟေးမာတန်တယ်ပါလောဘဖြစ်နေတာလားနော်လောဘမရှိဘူးလားဒါဆိုဒီနေ့ဆိုဥစ္စရိယတန်တာဆိုရင်ငါတို့တန်တာမှာကြာမာတာဒေါသငါတန်တာမှာရှင်းရင်ငါတန်တာမှာဒေါသရှင်းနေတယ်မရှိဘူးဆိုရင်ငါတန်တာမှာဒေါသမရှိဘူးမိမိတန်တာမှာဒေါသဖြစ်လာငါတန်တာမှာဒေါသဖြစ်ပေါ်လာတယ်မိတ္တမဒေါသမဖြစ်ဟန္တမဒေါသမဖြစ်ဘူးမိတ္တနာဖြစ်တဲ့ဒေါသကပယ်လိုက်လို့ရှိရင်ဟန္တမဒေါသကမရှိတော့ဘူးဆိုတော့သိအောင်ကြိုးစားရတယ်လို့ပြောတာအဲ့လိုဇင်းတို့ရကျင့်တဲ့အခါမှာဣတိဣဇ္ဇနဝဓမ္မေတုဓမ္မနုပ္ပတိဝိအတ္တိမိမိရဲ့တဏ္ဍာမှာပဲပါလဲဆိုရင်အဲ့ဒီ၅ကျင့်နဲ့သိအောင်ကြိုးစားရတယ်မိတ္တနာမှာတဏ္ဍာမှာဣဇ္ဇတံ
ပြာပါဏအတ္တိမိအဇ္ဇတံပြာပါဏောတိပါဇဏံငါတဏ္ဍမဒေါသလေးရှိရင်ရှိမဲ့ပြောင်းကျိုးစားရအတ္တဏ္ဍမအဇ္ဇတံပြာပါဏအတ္တိမိအဇ္ဇတံပြာပါဏောတိပါဇဏံမိမိရဲ့တဏ္ဍမဒေါသမရှိရင်မရှိဘူးဆိုတာသိအောင်ကျိုးစားနေရာဇာတို့ဗန္ဓတပြာပါဏတဥပ္ပါဒောတိတင်္ဆာပါဇဏံမိမိတဏ္ဍမမဖြစ်ပေါ်တဲ့ဒေါသလေးဖြစ်ပေါ်လာပြီဆိုလည်းပဲဖြစ်ပေါ်လာမယ်ဖြစ်ပေါ်လာကြောင်းကိုသိနေရယဒါစာယဒါစာဥမ္မန္တနာဗျာမန္တနာပါဏဟောတိတေသပါစမိမိတဏ္ဍမှာဖြစ်ပေါ်နေတဲ့ဒေါသလေးပါလဲဆိုရင်ကြောက်သွားပြီဆိုရင်ပြလိုက်တာပေါ့နော်တရင်ကားနဲ့ပြမယ်ပိတ်ခါနဲ့ပြမယ်ပြမယ်ဆိုရင်လည်းသူကပြတာပေါ့သူကသိနေတာနောက်နံပါတ်5ကယဒါစာပဟိနန္ဒဗျာမန္တနာအာယတေအနုပါရဟောတိတေသပါစမိမိတဏ္ဍမှာဆိုတာကပြတဲ့အခါမှာကိုကကရင်ကားနဲ့ပြတာလားဝိက္ခဏနဲ့ပြတာလားတော့မဟုတ်နောက်တစ်ချိန်မဖြစ်တော့ဖြစ်ပြတယ်ဆိုနောက်တစ်ချိန်သာတယ်မှာဒေါသဖြစ်เสียမရှိတော့ဘူးဆိုတာကိုသိနေတယ်တို့တည်ခြင်းငါမျိုးနဲ့ပါလဲမိမိတဏ္ဍမှာရှင်းမဲ့ပြီးနေရတယ်အဲ့တော့မိမိတဏ္ဍမှာရှုတာမိမိတဏ္ဍမှာကိုကတရဆက်ရှုနေပြီဆိုရင်အဲ့ဒီယောဂီတို့တို့ဆီကကြာတဲ့အခါမှာသူကပြင်းတဲ့စိတ်ညှိမှုတဲ့စိတ်ဖြစ်ပေါ်လာတယ်အဲ့ဒါဆိုသူကပြောင်းရှုပြရတာဘိဒါဝတမေတုဓမ္မနုပ္ပတိဝိဟာရတိသူတ္တန္တမဒေါသဖြစ်နေတယ်ဆိုရင်ဒေါသဖြစ်တာကိုမလဲဆိုရင်သူတ္တန္တမဒေါသလည်းရှိနေတယ်ရှိမှသိရတယ်သူတ္တန္တမဒေါသမရှိဘူးဆိုရင်မရှိမှကိုသိရတယ်သူတ္တန္တမဒေါသဖြစ်ပေါ်လာခြင်းဖြစ်ပေါ်လာကိုသိရတယ်သူတ္တန္တမဒေါသလည်းကင်းသွားလည်းဆိုရင်ကင်းသွားကိုသိရသူတ္တန္တမဒေါသလည်းနောက်လည်းခြင်းမလို့နေမှမဖြစ်တော့ဘူးဆိုတာကိုသိနေရတယ်ဒါကိုရှုခိုင်းတာဘိဒါအဲ့တော့ဗဟိတကိုရှုတဲ့အခါမှာကြားတဲ့အခါသူလည်းဆန္ဒအတိုင်းပါပဲညီဝင်တဲ့စိတ်တွေပြီးတဲ့စိတ်တွေဖြစ်ပေါ်လာပြီဆိုရင်သူကတက်ပြောင်းသွားတယ်အစ္ဆဒဗဟိတအဲ့ဒါကိုပဲအစ္ဆဒဗဟိတဝဓမ္မေတုဓမ္မနုပ္ပတိဝိဟာရတိအဲ့တော့ရံခါမိမိတဏ္ဍကိုပြောင်းပြီးရှုရံခါဗဟိတကိုပြောင်းပြီးရှုရှုတဲ့အခါမှာလည်းပဲခဏလေးမရှုနဲ့တဲ့ဒါမှလည်းဆိုရင်ချိန်ပန်းများစွာမလည်းဆိုရင်ရှုနေရအဲ့လိုရှုနေမှဒီဒေါသရဲ့အဖြစ်ကိုသူကသိလာဒေါသရဲ့စုကြုံတွေသူသိလာမယ်ဒေါသရှင်ချင်းကြောင့်ခန္ဓာကိုယ်ရဲ့ငြိမ်းအေးမှုတွေသူသိလာမယ်ဒေါသလေးဖြစ်ပေါ်လာခြင်းကြောင့်ခန္ဓာကိုယ်ရဲ့ပူပန်မှုတွေစိတ်ရဲ့ပူလောင်မှုတွေသူသိလာမယ်သူသိလာမှဘာလဲသူကဒေါသကဘာလဲဆိုရင်တန်တန်ဆုံးမဖြစ်အောင်စူးစမ်းတော့ပါလေအဲ့ဒါသူကဒီရှုတဲ့အခါခန္ဓာလေးမရှုပါနိုင်ပေါင်းများစွာရှုနေရတယ်ဒေါသဖြစ်ခြင်းရဲ့ဘာသာဖြစ်ပေါ်လာတဲ့အခါဖြစ်ပေါ်တဲ့ခံစားမှုစိတ်တွေပူပန်တယ်ခန္ဓာကိုယ်လည်းဘာလဲဆိုရင်ဒီမဲ့ပင်ပန်းပါတယ်ဘာသာမဖြစ်တော့ဘူးစိတ်ကလည်းပဲငြိမ်းအေးနေတာခန္ဓာကိုယ်ကလည်းပဲငြိမ်းအေးချမ်းသာတဲ့ပုံခံစားဒါကအဲ့လိုရှိပြီးတော့နေရတာနောက်တစ်ခုသွားရအောင်သမုဒိယဓမ္မနုမ္မတိဝဓမ္မေတုဝိဟာရတိသမုဒိယဓမ္မနုမ္မတိဝတဲ့ဒေါသပရိကအာယုစတင်တဲ့ပတင်သောနှလုံးသွင်းခြင်းစသောဖြစ်ကြောင်းတူဒေါသကဘာကြောင့်ဖြစ်ရလဲကိုယ့်ဘက်ကနှလုံးသွင်းသောမောယောနိသောနတိကာရအာနေတို့ဒေါသဖြစ်ရတယ်ဒေါသရဲ့ဖြစ်ကြောင်းသဘောကိုကလက်ရှုပ်ပြရတယ်ဒေါသဖြစ်စရာအယုံကြုံလာတယ်ကြုံမှာပဲဘာကြောင့်ဥစ္စာတွေကလူလောကနေနေရတာလေဒေါသဖြစ်စရာဒီတော့မှာဒေါသဖြစ်တဲ့နေရာကိုနေနေရဒေါသဖြစ်မှာဖြစ်လာတဲ့အခါမှာအယုံတော့ရှိနေမှာအယုံကတော့ရှိနေမှာအဲ့ဒီအယုံကိုဥစ္စာတွေရမယ်လို့ဆိုရင်ကိုယ်တန်တယ်မှာကိုယ်မလောက်ဘူးကိုယ်ကာထားကာထားယောနိသောမနတိကံကာယောနိသောမနတိကာအသိဉာဏ်နှလုံးသွင်းခြင်းအားနည်းသွားပြီဆိုရင်အဲ့ဒီပုံမှာဆန္ဒအာယုံကကိုရှိရောက်လာပုံကမှကာလတ္တဆွမ်းပုံမှရှိတော့ပုံမှကာလတ္တဆွမ်းအားပုံမှရှိလို့ဇနုရိယအပြင်ကနေပြီးတော့မလိုအပ်တဲ့အရာတွေနော်ပုံကောင်လေးချင်းလေးရင်မဝင်အောင်ဇနုရိယပဲလဲဆိုရင်ကာထားလာလေဟုတ်လားချက်အိမ်နေပါစေတခါလေးပိတ်ထားဒါတွေဖွင့်လိုက်ပြီဆိုအကောင်းဝင်လာကာထားအထုတုပဲဇနုရိယတန်တမ်းမှာဇနုရိယတန်တမ်းမှာဆန္ဒကဒီအပြင်ကဒေါသပိစ္ဆာအာယုန်လေးရှိတို့ကရှိနေသေးတယ်တို့ကတော့ရှိနေပြီးသားပဲเนาะရှိနေပြီးသားကိုကိုယ့်ဘက်ကလည်းဆိုရင်ယောနိသောမနတိကာရကာထားမယ်ဆိုရင်အဲ့ဒါကိုကိုရှိပွင့်လာလာကိုကယောနိသောမနတိကာရအားနေသွားပြီဆိုရင်ကိုရှိပွင့်လာပါဒါပေါ်ပဲဒေါသပရိကအာယုန်၌မတင်သောနှုတ်ညစာသောဖြစ်ကြောင်းသောကိုဒေါသဖြစ်ကြောင်းသောကိုအငယ်လေးလေးရှုပြီးတော့ဘာကြောင့်ဒေါသဖြစ်ရတာလဲကိုယ့်ဘက်ကယောနိသောမနတိကာရအားနေလို့ဒေါသဖြစ်နေရတာအဲ့ဒါကိုလည်းပဲခဏလေးမရှိအောင်အချိန်များစွာရှိအဲ့ဒါမှာကိုယ့်ရဲ့ဘာလဲဆိုရင်ဒီယောနိသမဏိကရာကိုကညှင့်တယ်နေနောက်တစ်ခုအဲ့လိုဖြစ်ကြောင်းကို
ဖြစ်ကြောင်းကိုပဲအဲ့ဒီပုဂ္ဂိုလ်ကကျေနပ်များကရှုနေရတဲ့ပဲကြာလာတဲ့အခါမှာလည်းသူကပြင်းကြီးတဲ့စိတ်တွေညှဉ်းပန်းတဲ့စိတ်တွေဖြစ်လာတယ်။အဲ့ဒါဆိုပြောင်းချူပေးရတယ်။ဝရဓမ္မနုပ္ပတိဝါဝရဓမ္မနုပ္ပတိဝါဓမ္မေသူဝိအရတ္တိဝရဓမ္မနုပ္ပတိဝါသူကမေတ္တာစေတဝိမုတ်တိစသည်လို့နဲ့သောနှလုံးသွင်းခြင်းနှလုံးသွင်းခြင်းကြောင့်နဲ့မေတ္တာစေတဝိမုတ်တိစသည်လို့နဲ့သောနှလုံးသွင်းခြင်းစသောပျက်စီးကြောင့်သဘောကဖန်တယ်လည်းလည်းသူတည်ပြီးပြည့်တည်နေအဲ့တော့ဒီနေ့ဒါနမှာဒေါသဖြစ်ပေါ်လာပြီးအဲ့ဒေါသကိုကိုကဘယ်လိုပြန်ပြီးရောဖြောင်းဒါဆိုဒီမှာတစ်ခုရှိတယ်မေတ္တာပို့ပြီးတော့ဖြောင်းလို့ရမယ်နောက်တစ်ခုကတော့စေတဝိမုတ်တိစသည်လို့နဲ့ဘာလဲဆိုတော့ကဒီဒေါသဖြစ်တဲ့စိတ်ကလုံတဲ့ပါလို့ပို့ပို့လေးပေါ့ဒါဆိုအကြီးကများသောအားဖြင့်မေတ္တာပါမေတ္တာပွားပြီးနေမှာလားသဘောကျောင်းတော်မန္တတိကလာအားကောင်းကိုကြိုးစားမှာအဲ့ဒါဆိုလည်းဆွမ်းနာကဒီဒေါသကဘယ်လဲဆိုရင်မဖြစ်တော့အဲ့ဒါကိုပဲဒေါသပစ္စည်းတော့နဲ့သုံးတာဒါကိုလည်းပဲသူကသင်္ခန်းများစွာရှင်းလင်းပြီးနေရမယ်ရှင်းလင်းပြီးနေရမယ်အဲ့လိုနေပြီဆိုရင်ဒီတစ်ခုမှကိုကအဲ့ဘုရားမျက်စိကြောင့်မျက်ကောင်ရှုနေတဲ့အခါမှာကြာနေတဲ့အခါမှာပြင်းနေစေညှဉ်းနေစေဖြစ်ပေါ်လာတဲ့စအထက်ပြောင်းရှုသမုဒယဝရဓမ္မနုပ္ပတိဝါယံကဖြစ်ကြောင်းသဘောယံကမျက်စိကြောင့်သဘောပေါ့အဲ့လိုဖန်တဲ့ရှုပြီးတော့နေအဲ့လိုနေလာတဲ့အခါမှာအတ္တိဓမ္မတိဝါဗန္ဒတာတတိပစ္စပတ္တိတာဟောဒီယာဝတေဝညာနာမတ္တာပရိတိတိမတ္တာယအာနိတိလောစာဝိအတ္တိနာသကိဉ္စိလောကေဥပါတိဓမ္မနိဗ္ဗာန်တရားတို့တည်တာနဲ့အဋ္ဌိစဉ်းစားကိုကျတော့ဗျာမာဏပေါ့နော်ဗျာမာဒနိဗ္ဗာန်တရားတို့တည်တာနဲ့အဋ္ဌိတန်တိရှိဤအဋ္ဌိရှိဣတိတို့အတ္တတို့ယဟန်တိဝါမနာတတိတိမောလိပစ္စပတ္တိတာရှိစုတေဘောတိဖြစ်တာတို့ဗျာမာဒနိဗ္ဗာန်တရားကိုအောင်မြင်ခြင်းတတိတိယာဝတေဝအခြင်းမြောက်လောညာနာမတ္တယအစစ်အစစ်ဓမ္မနုပဒနာဉာဏ်ရည်ပွားခြင်းအတိုင်းကျိုးပါလာတော့ပရတိတိမတ္တာယအစစ်အစင်និဝရဏတရားကိုအောင်မေအောင်မေခြင်းတတိဤပွားခြင်းအတိုင်းအစီကျိုးပါလာတော့ပဋိဖြစ်အဲ့လိုရှိမှတ်နေတဲ့ခါမှာအဲ့ဒီယဟန်တို့ရဲ့တဏ္ဍာမတဲ့ဘာလေးဖြစ်ပေါ်လာမလဲဉာဏ်လေးကဒီဖြစ်နေပါလေဆိုရင်အာတဏ္ဍာအာကောင်းလို့မြင်ဓမ္မနုပဒနာဉာဏ်ရည်ခြင်းတဏ္ဍာမယ်ဒီនិဝရဏတရားကိုဘာလဲဆိုရင်အောင်မေစင်တဲ့တတိတွေအာကောင်းလာမယ်ဓမ္မနုပဒနာဉာဏ်လေးရက်တာလာမယ်ပြီးရင်မိမိတဏ္ဍာကိုမြက်ကအမြန်နဲ့စောင့်ကြည့်နေသည့်အတွက်ကြောင့်အောင့်မေ့ခြင်းနိဗ္ဗာန်တရားလေးကိုပါလဲဆိုရင်မိမိတဏ္ဍာမှာဖြစ်ရင်ဖြစ်တဲ့တက်တည်ရဲ့အဲ့ဒီတတိတွေပါလဲဆိုရင်အာကောင်းလာမယ်တဲ့သောမေဖို့ထိုယဟန်ဒီအနိတိတော်ဇာအဲ့လိုအာကောင်းလာပြီဆိုရင်အနိတိတော်ဇာနိဝေဒနာတရားကိုတဏ္ဍာဒိဋ္ဌိအားဖြင့်မှတ်မိမှုရွေ့လေဝိဟန္တတိနေတယ်တချို့ကြတော့သူကဒီနိဗ္ဗာန်ကိုမှီပြီးတော့နေကြရှိတယ်လေကျွတ်ကျွတ်ဒေါသကိုဒေါသကိုအပြစ်တင်ကြတယ်ဟုတ်ကဲ့ကိုဒေါသကိုပါလဲဆိုအပြစ်မတင်ဘဲနဲ့ကိုဒေါသကိုချင်းသွန်းတာရှိတယ်လေမာဒေါသကသူများဒေါသနဲ့သူနာမကုန်းကကိုလာမစတဲ့နော်ဆိုပါမယ်သူတို့သုံးကြတယ်ဒါဆိုအဲ့ဒီပုဂ္ဂိုလ်ကဒေါသကိုလည်းသူကဆွန့်လန့်တဲ့တဏ္ဍာရှိနေတယ်လားလေဟုတ်ပုဂ္ဂိုလ်စဉ်သူကဒေါသကိုသူကဒေါသဖြစ်ရတယ်သူကနိဗ္ဗာန်တရားကိုတဏ္ဍာဒိဋ္ဌိအားဖြင့်မှီမိမှုရွေ့လိမ့်နေတယ်ဆိုတော့ကသူအဲ့ဒီပုဂ္ဂိုလ်ကဒေါသဖြစ်ရမှာရှက်လာတယ်။ဒါသားလေးကိုအပြစ်တင်ရမှာရှက်လာတယ်။ဒါသားလေးရဲ့မကောင်းဆုံးပြောရမှာရှက်လာတယ်။ဒါသားလေးကိုဗာလဲဆိုရင်ကိုနဲ့သဟဇတာမဖြစ်တိုင်းဒါသားလေးရဲ့အပြစ်တွေကိုပြောနေရတာအဲ့ဒီပုဂ္ဂိုလ်ကဒီပြင်းနဲ့ရှက်လာတယ်၊ဆင်ကျင်လာတယ်၊ရှက်မှန်းတိလာတယ်။နော်ဘလို့ဆိုရင်ရှက်မှန်းမသိဘူးနော်။သူပြောတာသူလုပ်တာအမှန်။ငါဒါပြောကိုပြောအဲ့လိုထင်တတ်တဲ့သဘောထင်တတ်တဲ့သဘောရှိတယ်။တမ်းမြဒီဗျာမာဒမိမိတဏ္ဍာမှာဒါဘာနာလေးဖြစ်တာကိုဖြစ်နှံသိအောင်သိနေတဲ့ပုဂ္ဂိုလ်ကြတော့သူကကြားရတဲ့အခါမှာဒီဒေါသဖြစ်ရတော့သူရှက်မှန်းသိလာတယ်ဒေါသဖြစ်ပြီးတော့ဒေါသအလည်းရောဒီဘာသာပုဂ္ဂိုလ်တွေကိုအပြစ်တင်တာတွေအပြစ်ပြောဆိုတာတွေကိုသူရှက်ရမယ်သူသိလာတယ်ကာမူအလားတူမလို့တော့ဘူးလို့သူသုံးတာနော်လောကေတဲ့ဥပဒန္တကနောသောလောကနဲ့ကိစ္စတဏ္ဍတကုသောတရားကိုအတ္တဒီဝါငါအစိုးရသောကိုဟူ၍ဒိဋ္ဌိအပြတ်တံကိုအတ္တနိယံဒီဝါငါ၏ဥစ္စာတဏ္ဍအပြတ်တံကိုလာသဥပါဒိယံဒီလဲဆွဲလန်းတော့ဘူးဒါလောက်နည်းနားရပါလိမ့်ပါပြီနော်အေဝံမိကောဘေကဝေဘေကောဓမ္မေတုတမနုမတ်တိဝိဟတေမြင်စားလို့နေဝရဏေတုဘေကဝေယဟန်တို့အေဝံမိကောဤတို့လည်းဘေကဝေယဟန်တို့မြင်စားသူငါးပါးကုန်သောနေဝရဏေတုနိဝရဏဖြစ်ကုန်သောဓမ္မတို့တရားတို့နဲ့ဓမ္မနုပ္ပတိနိဝရဏတရားတို့ကလည်းလည်းလည်းရှင်သင်ပြီးဝိဟတိနေတယ်အဲ့လိုနေတဲ့အခါမှာလေကိုတို့နေသောအခါနဲ့နိဝရဏတရားတို့ရဲ့မိယာဖြစ်သော
နိဗ္ဗာန်လားဆန္ဒကဆန္ဒဒီပြာမာဒမနဘောဓဖြစ်ဘောဓကသူပြောလိုက်အဲ့ဒီဒေါသရဲ့မိယာဖြစ်တဲ့ရူပရဏရကိုဆင်ခြင်တတ်တဲ့ပညာအမြင်အောင်မေသိသိခြင်းတတိတိအကောင်းလာတဲ့အခါမှာတဲ့ငါဤအခုပြာပါဒနိဝရဏရဲ့မိယာဖြစ်တဲ့ရူပကာယကဘာကိုဆွဲပြီးဖြစ်နေရလဲအဲ့လိုဆင်ခြင်တဲ့အခါမှာမဟာဘောလေးပါးနဲ့ဥပါဒါယုအဲ့ဒီပြာပါဒနိဝရဏရဲ့မိယာဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကကျုပ်တရားကြီးလို့အစွမ်းတော်ကတရားကိုရှုမှတ်နေတဲ့ယောဂီတို့တော်စင်ရဲ့ဉာဏ်နဲ့မှာလောကကဝအနေချင်းချင်းသိလာတယ်တော်တကူသောယာမနာနိဗ္ဗာန်တည်းမိယာဖြစ်တဲ့ယုတ်ခန္ဓာဒီခန္ဓာကိုယ်ကြီးကိုဗလာစရူပအာယုပြည့်နေတဲ့အခါမှာအာယုံကိုတွင်းထိတတ်တဲ့ဖဏအာယုံကိုခံစားတတ်တဲ့ဝေဒနာအာယုံကိုမှတ်ယူတတ်တဲ့ပညာအာယုံတို့တဲ့ရှိရကျန်တတ်တဲ့စိတ်တော်တတ်တဲ့စေတနာအာယုံကိုထုတဲ့ပြည့်တတ်တဲ့ဝိညာဉ်အားဖြင့်ဌာနမြေစံကတရား၅ပါးဒါတွေကဉာဏ်တရားအဲ့တော့ဒီယာမနာတရားမိယာဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကိုအပြည့်ပြုပြီးရောဒီတရား၅မျိုးဖြစ်ပေါ်လာတယ်ဖတ္တဝေဒနာရဲ့ပညာရဲ့စေတနာရဲ့ဧကကတ္တအာဖတ္တရဲ့ဝေဒနာရဲ့ပညာစေတနာရဲ့ဝိညာဉ်၅ပါးအဲ့ဒီညာ၅ပါးကဉာဏ်တရားလို့ဆိုတော့ကယောဂီသူတို့စဉ်းစားစိတ်ထင်လောကဘဝသူကသိလာတာပေါ့ခန္ဓာလားမျိုးဖြစ်တဲ့စာဖတ်လို့သိလာမဟုတ်ဘူးတရားဓမ္မတွေကိုနာကြလို့သိတာကိုယ်ကကိုယ်တိုင်ကိုလက်တွေ့ကြကြကျင့်သုံးနေလို့သိတဲ့တကယ်အသိတကယ်အသိမှဒီဘုရားတကယ်ငြိမ်ကြသွားတာငြိမ်ကြတယ်ဆိုတာစိတ်ကပဲလဲဆိုရင်လုံးဝကိုယ်ကအေးချမ်းသွားတယ်ဘန္တာပုဂ္ဂိုလ်လည်းပဲသဏ္ဍာန်ကပဲအထင်သေးတာတွေအထင်ကြီးတာတွေအပြည့်ကျင့်ကြတာမရှိတော့ဘူးဘုံတိထားပုဂ္ဂိုလ်ကလမ္မာနစာတိတာကြတယ်ဘုရားကလည်းသူကျတော့လမ္မာနဝန်တတ်တရားဟောလို့နာကြသူကျတော့လမ္မာနဝန်တတ်သူကျတော့လမ္မာနတွေအလုံးကကင်းတဲ့သဘောတရားကျင်းတာပေါ့သူကယုတ်တရားနဲ့တရားသိရင်ပမာဏနဲ့တွားပြီတဲ့ထိုယုတ်နိုင်အကြောင်းတရားကတဲ့သူကအခုကယုတ်နိုင်တယ်ကိုသိပြီနောက်ဒီယုတ်တရားနဲ့တရားတွေကဘာအကြောင်းဖြစ်နေရလဲအကြောင်းတရားလိုက်ပြီးရှာတဲ့အခါမှာထိုယုတ်နိုင်အကြောင်းတရားကအဝိဇ္ဇာမသိမှုတွေကြောင့်ကံတွေကိုထူထောင်ခဲ့လာတယ်နော်နောက်တစ်ခုကတဏ္ဍာဆွမ်းလန်းကိုနောက်တစ်ခုကကံဆွမ်းလန်းတော့ကံတွေလုံးလိုက်တဲ့ကောင်းကောင်းမကောင်းကောင်းကိုလုံးမိတယ်နောက်တစ်ခုကအာရာဆိုတော့လကမုခလာတဲ့ခါမှာအာရာနဲ့ကြီးမြင့်ရတာဟုတ်စောင်းတော့ဗနေစလုံးမတရားမင်ဒီကိုသိမြင်ပြီးနေအကြောင်းကိုဆွဲယူအကျိုးတရားဖြစ်ချင်းများလာဖြစ်ယူအကြောင်းအကျိုးကိုသိသိပြီး၍အဲ့ဒါကိုပဲပစ္စယပရိက္ခဉာဏ်သုံးတာပေါ့ဘုဘကယုံနံကိုသိတာကနာမရူပပရိစ္ဆေတိုင်အစဉ်စလို့ဆိုတော့နာယုတ်ကိုသိတာပေါ့နာမရူပနာမကနံရူပကယုတ်ပရိစ္ဆေတာကပိုင်းခြားပြီးတော့သိတာဒါကနံတရားတဏ္ဍာယုတ်တရားတို့ပိုင်းခြားပြီးတည်တာကိုပဲနာမရူပပရိစ္ဆေတ။အခုဥစ္စရောတရားအကြောင်းကိုတည်တာကပစ္စယပရိက္ခဏ။ဤအကြောင်းတရားအကျိုးတရားမှာတပါတတ္တဝါဆိုတာမရှိဘူး။ပုဂ္ဂိုလ်ဆိုတာမရှိစသည်ဖြင့်ဉာဏ်ထဲမှာထင်မြင်လာ၍အကြောင်းနှင့်တကဘာသောယုတ်တရားနဲ့တရားအပေါင်းကိုတဲ့ဥစ္စရောတရားဥပဒနာရှိတော်မယ်လေ။ဤယုတ်တရားနဲ့တရားတို့သည်ဖြစ်ပြီးဖြစ်တတ်မည်ဒီကုန်တန်းကင်းတဲ့သဘောကြောင့်အိဋ္ဌာတာဒါကဆိုလို့ဆာလို့ပြောတာတကယ်တမ်းကတော့အမြဲမရှိတော့အိဋ္ဌာသုံးတာနော်ဖြစ်ခြင်းပြခြင်းပြောပြမပြအိဋ္ဌာတတ်သောဘေးဝင်သောသဘောကြောင့်ဒုက္ခအဆိုးမရအဆိုးမပိုင်ပုံပိုင်မဟုတ်အနစ်မရှိသောသဘောကြောင့်အနတ္တဓာတ်ဒီလက္ခဏာသုံးပါးလို့တင်၍ဝိပဿနာရှုလိုက်တဲ့အခါမှာတဲ့ဒီယာမာဒနိဝရဏကိုငါးပါးသောတိချင်းနဲ့တိအောင်ကြိုးစားအားထုတ်နေတဲ့ယောဂိသူတော်စင်ကသူရပါရမီအလျောက်သောတာပန်ဖြစ်ခြင်းနဲ့ဖြစ်မယ်တဂရကံဖြစ်ခြင်းနဲ့ဖြစ်မယ်အနာဂံဖြစ်ခြင်းနဲ့ဖြစ်မယ်နောက်ဆုံးတော့အရဟတ္တပုဂ္ဂိုလ်ကရောက်ဆင်းနေတယ်ဆိုတော့ညာတာဖြစ်ခြင်းနဲ့ဖြစ်မယ်ပေါ့နော်ဒါကဥဒ္ဒရဏစုနောက်ဆုံးတော့ဒေသနာအစဉ်တိုင်းသစ္စာလေးပါးဟောချင်စို့နိဗ္ဗာန်တရားကိုဒါဆိုဒီညမှာကျတော့ဗျာမာဒနိဗ္ဗာန်နာနော်ဗျာမာဒနိဝရဏကိုတိတက်တဲ့တတိနော်တတိကဒုက္ခသစ္စာဒုက္ခသစ္စာကိုတဲ့ဖြစ်စေတတ်တဲ့ရှင်းဘဝနဲ့ဖြစ်သောတဏ္ဍာဆွဲလန်းမှုတွေအဲ့ဒါကသမုဒိယသစ္စာဒုက္ခသမုဒိယတွေမဖြစ်ရနိဗ္ဗာန်ကတော့နိရောဓသစ္စာဒုက္ခကိုပန်းချရွေးတိတက်သောသမုဒိယကိုပယ်တန်သောနိဗ္ဗာန်ကိုအာယုံမြတ်တဲ့သောမဂ်ငယ်ရှင်းဘာကတော့မဂ္ဂသစ္စာဒါကလို့ဆိုတဲ့ဒေသနာစင်တိုင်းသစ္စာနဲ့တွားအဓိကအလေးချက်ဟုတ်ပြီဒါဆိုကျွန်တော်တို့ကဒါကကျွန်တော်တို့ကဒီစာတိုင်းသွားလာမှာเนาะနောက်တစ်ခုကျွန်တော်တို့တန်တာမှာဖြစ်ပေါ်လာတဲ့
ဒီဗျာမာဒနိဝရဏကိုဦးဇနုရီကဘယ်လိုပယ်ရှားမှာလဲအစနာကတော့မလဲဆိုသူဒီမာသတိပဋ္ဌာန်လည်းသူသွားတာကိုဒီမှာလည်းပဲသူကထက်ပြီးပြောတယ်နော်ကိုယ်တဏ္ဍာမှာဖြစ်ပေါ်လာတဲ့ဒီပါလဲဆိုရင်ဒီဗျာမာဒတရားတွေမကျေနပ်မှုတွေနော်အာဃာတတွေဒါတွေကိုဘယ်လိုပယ်ရှားပေးရမလဲဟောကောဟောဘာဝနာဝိက္ခပရိသင်္ခာသူမိတ္တာတာနမယကနာသတ္တမဗျာမာဒတမဟာယကံတို့သုံးအလုံးစုံဝင်6ချက်ရှိတာ။နံပါတ်1ကအောက်ကဟောတဲ့။အောဒိတမေတ္တာကိုသင်ယူရမယ်တဲ့။အောဒိတမေတ္တာဆိုတာကိုကဘုရုကိုစိတ်ဆိုးတာတဲ့။အောဒိတသူ့ကိုစိတ်ဆိုးတဲ့သင်ပါလဲဆိုရင်အဲ့ဒီပုဂ္ဂိုလ်ပါလဲဆိုရင်တူချင်းကိုစိတ်ဆိုးတဲ့ပုဂ္ဂိုလ်ပါလဲဆိုရင်တိတက်အလုံးစုံမေတ္တာပို့ပေးရတယ်တဲ့။မေတ္တာပို့ပေးရတယ်။နော်ကိုကဘုရုစိတ်ဆိုးတာတဲ့။စိတ်ဆိုးတဲ့ပုဂ္ဂိုလ်ပါလဲဆိုရင်သူ့ရဲ့ယောက်ကိုကိုရဲ့အာယုန်ထဲမှာမြောင်ကြည့်ပြီးမှလေအဲ့ဒီပုံပေါ်ဘေးရန်ကင်ပါစေဘေးရန်ကင်တဲ့ပုံစံလေးစိတ်ဆင်းရဲခြင်းကင်ပါစေစိတ်ဆင်းရဲတကယ်ကင်တဲ့ပုံစံရောက်ကြည့်ကိုဆင်းရဲခြင်းကင်ပါစေကိုဆင်းရဲပြချမ်းမာချမ်းသာစွာမြေခန္ဓာဝင်လူလွယ်မှုစွာဆောင်ရနိုင်ပါစေညရှိပြည့်စည်စိမ်ဥစ္စာပါနဲ့မေတ္တာဆိုတဲ့အမှုမှာတော့ဘုံရှင်းရမှာနော်ဘေးရန်ကင်ပါစေစိတ်ဆင်းရဲခြင်းကင်ပါစေကိုဆင်းရဲခြင်းကင်ပါကိုဆင်းရဲပြချမ်းမာချမ်းသာစွာမြေခန္ဓာဝင်လူလွယ်မှုစွာဆောင်ရနိုင်အဲ့လိုပါလဲဆိုအော်ဒီတာမေတ္တာဦးချင်းပို့ပေးရတယ်တဲ့အဲ့ဒါဆိုလည်းပဲကိုယ်တဏ္ဍာမှာဖြစ်နေတယ်ပါတယ်ဗျာမာရကကြောက်ပါလိမ့်မယ်တဲ့နော်နောက်တစ်ခုကနံပါတ်1ကပါဝနာမေတ္တာအမြဲတမ်းပွားနေရတယ်အရှင်မြတ်အရှိအယံအနာအယက်၄မျက်နှာအယက်၈မျက်နှာအပေါ်အောက်ဆိုရင်အယက်၈မျက်နှာပေါ့နော်အဲ့ဒီအယက်၈မျက်နှာကိုအမြဲတမ်းကိုမေတ္တာပွားနေမယ်ဆိုရင်လည်းပဲတဲ့ဘကဒေါသပစ္စယအယုံကြောင့်လည်းဒေါသမဖြစ်ဘူးတဲ့နော်ဒီလိုသုံးတာနော်ဖြစ်ပေါ်လာတဲ့အဲ့ဒီဒေါသမလဲခဏလေးတည်းမလဲဆိုရင်ပျောက်သွားနိုင်တယ်မေတ္တာပို့မေတ္တာပွားရမယ်နံပါတ်3ကအဝိကာကံသာလေကိုယ်ပိုင်ဥစ္စာရှိဖို့အမျက်ဆင်ခြင်ရမယ်ကံသာလေကိုယ်ပိုင်ဥစ္စာရှိဖို့အမျက်ဆင်ခြင်အဲ့တော့ကံသာလေကိုယ်ပိုင်ဥစ္စာရှိဆိုတာကမိမိရပါလဲဆိုရင်သုံးတာမလားလက်ပေတတ္တာကာမကိုပြုသောအမှုအတိုင်းခံစားစံစားရလူကြည့်ပါတယ်ဒါကောပဲကံသာလေကိုယ်ပိုင်ဥစ္စာရှိဖို့အမျက်ဆင်ခြင်ရဟုတ်ပြီသူစိတ်ဆိုးတယ်သူစိတ်ဆိုးရင်သူကပါလဲဆိုဒီမှာစိတ်ဆိုးတာကဗျာမာဒဒေါသဒါဆိုသူရဲ့အဲ့ဒီပုံကပါလဲဆိုဟိုဘက်ကအာကုသောဆိုတဲ့ပါလဲဆိုကံကိုသူထူထောင်လိုက်ပြီအဲ့ဒီကံဆိုးကြောင့်သူတစ်ချိန်သူမြန်ကြီးကရေရွားတော့မယ်ဘာလဲပဲဒီမှာဒေါသဖြစ်ပြီးဆိုရင်ငါ့တန်တော့ငါပါလဲပဲဒီဒေါသဆိုတဲ့အာကုသောဆိုတဲ့ကံကိုငါထူထောင်လိုက်ပြီအဲ့ဒီကံကိုနောက်တစ်ချိန်ငါကယုံကြည်နေဖြစ်စေမယုံကြည်ဖြစ်စေကြံ့နေဖြစ်စေမကြတဲ့စီငါအဲ့ဒီကံငါပြန်ပြီးတော့လက်ခံရတော့မယ်လို့ခဏခဏအစီအစဉ်ပေးရအဲ့လိုအစီအစဉ်ပေးတယ်ဆိုဒီပုဂ္ဂိုလ်ကဒေါသတွေရတယ်သူမဖြစ်တော့ဘူးတဲ့ဒီလိုသုံးတာနော်နောက်နံပါတ်၄ကပရိသင်္ခာတဲ့တို့သုံးစဉ်းစားလိုက်စဉ်းစားတဲ့ကံပါတယ်ဆိုတော့အဲ့တော့ကံတာနဲ့ကိုယ်ပိုင်ဥစ္စာရှိဆိုတာတပ်ပေတတ်တာကံမတ္တဒါရဝါလေကကိုယ်ပြုထားတဲ့အမှုအတိုင်းခံစားစံစားရမယ်ဒါကိုခဏခဏအစီအစဉ်ပေးရတာနော်ဒါကောပဲကိုယ်သူစဉ်တည်နေရပြီဆိုတာကခဏခဏစဉ်ခိုင်းတာပါပဲနောက်တစ်ခုကသူမိတ္တာတာတဲ့မေတ္တာကိုပွားစေရတယ်ဟိုရရောသူအစစ်ပွားစေရဆိုတာကမေတ္တာပို့မင့်နေတယ်ပဲဟာမေတ္တာပို့မိလားဆိုပါလဲဆိုရင်ကိုမေတ္တာနဲ့ပတ်သက်လို့ပေါ့လေနော်မေတ္တာအားကောင်းတဲ့သူမပါလဲဆိုရင်မေတ္တာတရားကိုမျက်နှာပုံမနေတဲ့သိခံတတ်တဲ့လွန်လွန်းလွှဲရှာတယ်ပါလဲသိခံတတ်တယ်ပေါ့နော်သိခံမှုအားကောင်းတဲ့မိကောင်းဆွေကောင်းတဲ့ကိုသွားပေါင်းရမယ်ဒါမှသူ့ရှိမေတ္တာကိုရှိပို့ပါလေဘုဘကအတိခံအားကောင်းမှာကိုယ်ကလည်းပဲသူ့ရှိရအတိခံကိုအားကောင်းအားကိုရှိဖို့ကိုယ်ဆက်တတ်တာ။ဟုတ်။အဲဒါဒါလည်းလွင့်လွှဲချက်ပါလဲဆိုမေတ္တာပဲစကားမေတ္တာပဲကျင့်သုံးနေတဲ့ပုဂ္ဂိုလ်လေးမိကောင်းဆွေကောင်းလေးကိုယ်ကလည်းပေါင်းသေးရမယ်ဒီလိုသုံး။နောက်တစ်ခုကတပ္ပယကထာတဲ့။သွားတဲ့အခမဖြစ်စေရတဲ့ခံဖြစ်စေအိရိယာပုတ်၄ပါးတိုင်းပါတဲ့။ဘာလဲဆိုရင်မေတ္တာနဲ့ဆက်တဲ့စကားပဲ။ဒီနေ့ဆိုတော့သူ့ရဲ့အကျိုးကိုလိုလားတဲ့စကားပဲကိုပြောပေးရမယ်တဲ့ချမ်းသာကလေးကိုပြောတယ်အဲ့လိုနေငယ်ဆိုရင်လည်းဣတိအိမေစတယ်မှာအိချောမျိုးသောတရားတို့သည်ဗျာပါဒ္ဒဒေါသကိုမဟာယကပယ်တတ်တဲ့တရားတွေပါပဲဒီ6မျိုးတည်းကကိုကတစ်ခုပါလဲဆိုရင်ကိုကဆွေမြတ်လုပ်မယ်ဆိုရင်ဒီဆန္ဒကကိုယ်တဏ္ဍာမှာဗျာပါဒ္ဒလေမဝင်နိုင်ဘူးပေါ့လေတတိယဝင်လာရင်လည်းပဲအဲ့ဒီဗျာပါဒ္ဒကကြကြမနေနိုင်ဘူးတဲ့လို့တောင်းတာ။ဒါဆိုရင်ကျွန်တော်ဒီနေ့ရလာဆိုတော့ပြန်ပါတာပြေးကြပါမယ်နော်။
မနက်ပြန်ရအောင်ဆိုတော့ဒီဂျာမန်နာလေးအဆက်ပေါ်ဒီဆိုတော့ဒီဇင်နာနာကတော့ဒီဖျားနဲ့ဆံများရှင်ပွင့်တဲ့အချိန်တုန်းကထင်ရှားခဲ့တဲ့ဒီအမျိုးသမီးတို့အကြောင်းပေါ့နော်မာဂန်ဒီမီဘီယာနဲ့တာမာဝတီမီဘီယာတို့ပေါ့နော်ဒါသူတို့ဒီဂျာမန်နာဒေါ်သန်နဲ့ဆက်ရှင်လို့သူတို့ရဲ့နှလုံးသွင်းပုံနော်နောက်မြင်ရလာတဲ့နှုံးနှစ်ယောက်ပါလဲရလာတဲ့အကျိုးတရားတွေပေါ့ဒါသူတို့ရဲ့မနက်ဖြန်နေနေလေးပြောချင်တာပေါ့နော်ဒီနေ့ရလို့ဆိုလို့နိုင်လေးကြုံစင်တယ်လို့ဟုတ်လားဒါနဲ့စေတံတင်တူသုံးချက်ပြည့်စုံတယ်လို့ဒီနေ့လာကြအောင်ဆိုတော့ဘုဒ္ဓဘာသာနာစေတံတိတ္တတုဘုဒ္ဓဘာသာနာစေတံတိတ္တတုဘုဒ္ဓဘာသာနာစေတံတိတ္တတုသာတုသာတုသာတု